အားလုံးပဲမင်္ဂလာပါရှင်။ Family Cool Story ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေရု Channel နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကရေးသားထားတဲ့ဝင်ကန်တာဒေဝီဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အနောက်မြောက်ယွံရောတိဘက်ပြည်နယ်ဟိမွင်တာတောင်ထံအရှေ့ဘက်နေရာလောက်မှာရှီဟောင်းရွာကြီးတွေပါရှိလေတယ်။၎င်းရွာမှာပုဒ္ဒရာရာပဲဖြစ်လေတယ်။ပုဒ္ဒရာရွာမှာရှေးနှစ်ပေါင်းများစွာကလေးကအေးချမ်းစွာနေထိုင်လာပေမဲ့အခုနှစ်ပိုင်းလပိုင်းမှာတော့၎င်းရွာတွေမှာအနေရဆိုးတစ်ခုနဲ့တွေ့ကြုံနေရတယ်။တခြားမဟုတ်ညဘက်လူကြီးတိတ်တဲ့အချိန်တွေမှာကြောင်မုတ်ဖွဲရခြေတန်းယူကြပြီးနောက်တနေ့မနက်လေနဲ့အခါမှာတော့လူတယောက်မဟုတ်တယောက်သေဆုံးနေရတွေ့ရတယ်။ကြာတော့ရွာသူရွာသားတွေဟာထူခြေတန်းယူသတိပြုမိလာကြတယ်။ဒါကြောင့်ရွာသူရွာသားတွေကလူတက်တရခံကိုရှာဖွေပေးမယ်မတွေ့ရပေလူတက်တရခံမှာညဘက်လူကြီးတိတ်တဲ့အချိန်မှမှာရောက်လာလေးရှိပြီးကြောင်မုတ်ဖွေခြေတန်းယူအရင်ကြားရတတ်တယ်ခြေတန်းမှာဘလောက်ပြင်းတယ်လဲဆိုရင်ညကြီးတွေနဲ့ရေအိုင်တွေကရေတော့မှတိတ်တိတ်တုံတဲ့အထိပြင်းထန်လာတယ်သို့ပေမဲ့ပုဒ္ဒရာရာသားတွေမှာထိုခြေတန်းအိုးပဲကြားရပြီးခြေတန်းပန်းရှင်တော့မတွေ့ရနေရအသေးသေးစောင့်ကြည့်ကြပေမဲ့ဘာမှမတွေ့ရပဲနောက်တနေ့မှာတော့ပုဒ္ဒရာရွာသားချို့တရားမဟုတ်တရားသိဆုံးနေကြတယ်လူတက်တရားခံကဘယ်သူလဲဘယ်ရလဲဘလူတက်တော်ဘာမျိုးလဲကိုပြောက်တရားခံလားမြန်မာနိုင်ငံရဲ့အနောက်မြောက်တောင်ရုံရုံဘက်မှာလွန်စွာတာယာတဲ့နေရာတစ်နေရာရှိလေရဲ့ထိုနေရာဟာခင်းကမြင်တဲ့မြန်မာပုဒ္ဒရာမြိတ်20ရဲ့အလယ်မှာတည်ရှိလေရဲ့ရှေးရအတော်ကမိန်နဲ့ပတ်သက်တဲ့တမန်းဝင်နေရာများစွာရှိလေရဲ့မြင်မာတဲ့တောင်တန်းတွေကြီးမားတဲ့ကူတွေနှံဆိုင်တဲ့တောတွေအပြင်ရှုံမြောင်စိတ်ဆန်တွေလည်းပေါများလာတယ်။ထိုနေရာရဲ့မြောက်ဘက်မှာတော့တိဘက်ပြည်အနောက်ဘက်မှာဟိမွင်နာတောင်တန်းအရှေ့ဘက်မှာမြန်မာပြည်နဲ့တောင်ဘက်မှာခင်းကမြင်နဲ့ပါထလီပုံမြို့ဟောင်းလို့ရှိလေရဲ့။ပါထလီပုံမြို့ကြီးမှာတိရိဓမာတောကမင်းစိုးစံကိစင်ကစက်ပြက်မကစီကားခဲ့တဲ့နေရာဖြစ်ပေမဲ့အခုအခါမှာတော့တာမန်မြို့ဟောင်းတစ်ခုပဲရှိပြီးတော့တယ်။တိဘက်ပြည်ဟိမဝင်နာတောင်ကျောင်းနဲ့မြန်မာပြည်အနောက်ပိုင်းဒေသတွေဆုံရဒေသမှာထူးဆန်းတဲ့နေရာတစ်ခုရှိတယ်။ထိုဒေသကိုဘယ်သူမှမသွားရဲကြ။အနီးဝန်းကျင်ရွာတွေမှာနေကြတဲ့လူတွေလည်းထိုနေရာကိုရှောင်ကြတယ်။ထိုနေရာကိုအန်ဒီယေဆိုးတွေစုဝေးတဲ့မိစ္ဆာနယ်မြေလို့သတ်မှတ်ပြီးတော့ဝေးဝေးရရှောင်ကြတယ်။ထိုမိစ္ဆာနယ်မြေလို့သတ်မှတ်ထားတဲ့နေရာမှာဟိမဝင်နာတောင်ရဲ့အရှေ့ဘက်တောင်ကျောင်းနေရာမှာရှိလေတယ်။ကြောက်တောင်နဲ့တောနဲ့ချီပြီးရှိပြီးလူသူအယောက်ပေါက်နေတဲ့နေရာလည်းဖြစ်လေတယ်။ကျောက်တောင်တစ်ခုရဲ့နေရန်ပေါ်မှာဂရီးနိုင်ငံတွေမှာအသုံးပြုတဲ့ရှေးဟောင်းအဆောက်အုံတွေတည်တံ့ကိုထွန်းထုတ်ပြုလုပ်ထားလေတယ်။ကျောက်ဖြူသားတွေပေါ်မှာထွန်းထုတ်ထားတာကြောင့်အဝေးရကျင့်ရင်လက်ရမြောက်လာတဲ့ကျောက်ဖြူတိုက်ချီတပွဲမြင်နိုင်တယ်။အမှန်တော့ထိုတိုက်တည်တံ့အဆောက်အုံတွေမှာလူလို့ဆောက်ထားတဲ့တိုက်မဟုတ်ပဲတဘာဝကျောက်သားပေါ်မှာပုံဖော်ထွန်းထုတ်ထားတာကနုတ်ပန်းတွေနဲ့တစားဆင်းထားတဲ့ကျောက်ဖြူတိုက်ချီတွေမှာတကားပေါက်ကြီးပြီးရှိရဲ့ထိုတကားပေါက်ကနေအထဲဝင်သွားရင်ရှေးခေရောမခေါမနဲ့ဂရီးနိုင်ငံတွေမှာအသုံးပြုတဲ့အခန်းကျင်းကြီးရှိလေရယ်။ဂူကြီးအတွင်းဘက်ရှိအခန်းတွေနဲ့တိုင်တွေတကားတွေနဲ့အခြားအသုံးဆောင်တွေမှာလည်းတဘာဝကြောက်တောင်သားကိုစီမံပြုပြင်ထုလုပ်ထားတာဖြစ်လေရယ်။အတွင်းပိုင်းမှာတော့စက်ကရီယာတွေနဲ့အလုပ်လုပ်နေလူများစွာရှိကြတယ်။ထိုသူတို့ဟာမိမိတာဝန်ကျတဲ့နေရာမှာအလုပ်လုပ်နေပေမဲ့တယောက်နဲ့တယောက်စကားမပြောကြ။တနီယာမတနီယာတွာလာလှုပ်ရှားပေမဲ့တဦးနဲ့တဦးဆက်ဆံပြောဆိုခြင်းမရှိပဲကိုယ့်အလုပ်ကိုပဲလုပ်ကိုင်နေကြတယ်ထိုစကန်ရဲ့အမည်မှာစကောမခုဖြစ်တယ်ထိုစကောမခုစကန်ရဲ့အုပ်ချုပ်နေသူမှာဆရာကြီးဆက်ကတိပါပဲဖြစ်လေတယ်အသက်ရွယ်ကြီးရင်လာပေမဲ့သူ့ရဲ့အသက်ရွယ်ကိုတော့ခံမှန်းမခတ်လာတယ်ဖြူပွေးရဲ့စပင်မုတ်စိတ်မွေးနှုတ်ခမ်းမွေးတွေရှိပြီးအဖြူရောင်ဝတ်ရောင်ရောအမြဲတမ်းဝတ်ထားတယ်စကန်တစ်ခုလုံးရှိအလုတ်သမားတွေမှာဆရာကြီးဆက်ကတိပါကိုကြောက်ရွံ့ရွံ့ထေကြတယ်။စကောမကူလို့အမည်ပေးထားတဲ့ကိုရဲ့အတွင်းပိုင်းမှာတော့ကျေဝန်းလာပြီးနေရာအနှက်ဆက်ရန်တရားတွေနဲ့ပြည်နေလေရယ်။ဆက်ရန်တရားအတက်နဲ့ငှက်တကောင်လိုမိုးပေါ်ပြန်တန်းလာမင်းငါးတကောင်လိုလဲရေထဲမှာကုခတ်သွားလာနိုင်တယ်။ထိုခေတ်အခါသူရဲ့စကောမအတက်ပညာမှာများစွာမြင့်မားလာတယ်။ဦးဆက်ကတိပါမှာလုံးစွာချောမောလာပါတဲ့တမီးတယောက်ရှိတယ်။သူ့ရဲ့နာမည်မှာကေတရီဖြစ်ပြီးအသက်20ကျော်အရွယ်ရှိလေတယ်။က
ီတရီယာဦးစကဒီပါရဲ့တူရဲတော်သမီးဖြစ်တယ်လို့စကောမကူစကန်တခုလုံးရဲ့တာဝန်ခံဆိုလဲမမာပြီဦးစကဒီပါမရှိရင်စကန်တခုလုံးရဲ့တာဝန်တွေရောလွှဲပြောင်းလုပ်ကံရသူဖြစ်လေတယ်ပြီးတော့ဦးစကဒီပါမှာအာကိုရဲ့တပည့်လေးရှိတယ်သူရဲ့နာမည်ကတော့ရက်ခါပဲဖြစ်လေတယ်တာမန်သူတွေထက်အရက်နှစမြင့်မင်းကိုလုံးကိုထက်ရလဲနှစကြီးပါတယ်ယူတဲ့ကြီးလိုက်ရင်တော့လူတယောက်နဲ့မတူပဲလွန်စွာကြောက်မဖွဲကောင်းလာတဲ့လူဝန်နဲ့တူလေတယ်စကောမကူပါဝင်ချစ်တဝိုင်းမှာဂူရီကြောက်တောင်တွေတတော်တွေပြည့်နေပြီမဲ့တဧကကြောင့်နှစ်ဧကဝင်ကျင်ခံကိုစကောမကူပိုင်တဲ့အဖြစ်သတ်မှတ်ထားတယ်ဘသူမှဝင်ခွင့်မရဝင်ရင်လည်းပြန်ထွက်ခွင့်မရခြံစည်းရီနဲ့တသက်မမက်ပြုတ်လို့မထားပြီမဲ့ထိုပရဝုန်တဲ့ကိုတရိစံဖြစ်စေလူဖြစ်စေမျက်စိလည်းလမ်းမပြီးဝင်ရောက်လာရင်ချက်ချင်းသိနိုင်တဲ့နေလမ်းများစွာရှိတယ်သူစကောမကူပရဘုံထဲမှာလဲသူတို့မွေးမြူထားတဲ့တရိစံတွေရှိတယ်။တခြားပြင်ပလူဖြစ်စေတရိစံဖြစ်စေလမ်းမပြီးဝင်ရောက်လာပါစကန်းနဲ့ကလူတွေရောတရိစံတွေရပါဝိုင်းမိတက်ဖြတ်တာကြောင့်အသက်ရှင်ရတဲ့ပြန်မထွက်နိုင်။ဒါကြောင့်ပဝင်းကျင့်တဝိုင်းမှာနေတဲ့လူတွေကစကောမကူရှိရာတဝိုင်းကိုမိစနဲ့မြေလို့သတ်မှတ်ထားကြတယ်။တနေ့ထိုးနေမြေတဝိုင်းကိုအမဲလိုက်တမ၃ယောက်ရောက်လာတယ်။သူတို့ကထိုးနေကနေမဟုတ်ကြပါမယ်။စကောမကူနဲ့ပတ်သက်တာတွေလည်းမသိကြတခြားသူတွေပြောတောင်တော့နည်းနည်းကြားဘူးထားကြတယ်အမှန်တော့သူတို့တောင်ရောက်မှာအမဲနောက်ကိုတဲကြီးမဲကြီးလိုက်လာရင်ထိုနဲ့နမိတ်အဆက်ကိုမမျော်လင့်မဲရောက်လာတာဖြစ်လေတယ်ထိုနေရာတဝိုက်မှာတခြားသူတွေရောက်ပေါ့မရှိရကြတောကောင်တားကောင်တွေကပေါ့ကျင်လိုက်ပေါ့နေတော့တယ်သူတို့ရောက်နေတဲ့တောနဲ့တားကောင်တွေကိုလှမ်းမြင်ရတဲ့တောရဲ့ကြားထဲမှာစီးချထားသလိုကွက်လက်တစ်ခုရှိရယ်ထိုကွက်လက်တစ်ချောင်းမှာတော့မြေတီတပဲမှမပေါက်ပဲမြေသားပကတိရှင်းနေလေသူတို့တော့တဖက်တော်ကိုကူးရမှာထိုကွက်လက်ကိုကြောဖြတ်ရတယ်အဲ့လိုကူးလိုက်တာနဲ့တောအုပ်ထဲကထူးစက်တဲ့အတန်ချိုပေါ်ထွက်လာတယ်အချက်ပေးတယ်လို့နေရာအနှံ့ပေါ်ထွက်လာပေမဲ့ခအုပ်အုပ်ပဲကြာတာကြောင့်တားကောင်စော်ကတ်နေရဲ့မုဆုတော်ယောက်ကတော့တတိမပြူမီမကြမီသူတို့နဲ့မလန်းမကတ်မှာမျက်နှာကိုစားတော့နေစပိုင်းတကောင်ကိုတွေ့လိုက်ရတော့တနက်နဲ့ချိန်ပြစ်လိုက်တယ်တနတ်တန်ကပဲ့တင်ထတ်သွားတယ်။တုံးရောက်တော့ဝမ်းတာအားရပြေးသွားလေရာမလန်းမကန်ရောက်တဲ့အခါမှာတော့မြေပြင်ပေါ်လဲကျနေဆက်ကြီးကဝုန်းကနေပြန်ချပြီးတိုးတဲ့ဝင်ပြေးတော့တယ်။ဟာဘလို့ဖြစ်တာလဲအပမေရထင်တယ်။မဟုတ်ဘူးတိုးချောက်တာဖြစ်မယ်။တုံးရောက်တာဆက်ကြီးနောက်ကိုပြေးလိုက်လေရာတုံးနဲ့ထဲရောက်တဲ့အခါမှာတစိန်ထတ်တွေ့ရတာကြောင့်တနတ်နဲ့ထပ်ပြစ်တယ်။ဇကောင်းကိုထိမှန်သွားပုံနဲ့မြေပေါ်လဲကျသွားပြန်တယ်။သူတို့ဆောဆောလိုပဲသူတို့ပြေးသွားပြီးအနားရောက်တဲ့ခါမှာထပြေးသွားပြန်တယ်အဲ့လိုလာရင်လာရင်နဲ့တောနဲ့ထဲကိုရောင်မဲမသိရောက်သွားကြတယ်ဇောကပ်ပြီးလိုက်ရတာကြောင့်မောဟိုက်နေပြီဒါကြောင့်တားကောင်ကိုတယောက်တနေရာစီဝိုင်းလိုက်ဖို့တိုင်ပင်ပြီးတော့တယောက်တနေရာစီလိုက်ကြလေတယ်တနေရာရောက်တဲ့ခါမှာဆောဆောဆက်ကြည့်ကိုထပ်ပြီးတွေ့ရတာကြောင့်တယောက်ကတနက်နဲ့ပြစ်တဲ့ခါမှာညီပေါ်လေးကြပါတယ်သူပြေးသွားတဲ့ခါမှာစတီနာမရောက်မီမှာမမျော်လင့်တဲ့အဖြစ်ပြက်ဖြစ်လာတယ်။တပင်တပင်ပေါ်အရင်မေးတစ်ခုကခုံဆင်းလာတယ်။ထိုသူကတနက်နဲ့ချိန်တယ်။မင်းဘသူလဲဘာကိစ္စလဲ။တကူလုံးအဝင်မင်းနဲ့လူကဘာတခုံးမှမပြောဘဲတလန်းချင်းတူလာတယ်။ရှိမတူနဲ့နော်ငါပြစ်လိုက်မယ်။ပြောလို့မရတူမြင့်တူလာတယ်။ဒါကြောင့်တနက်နဲ့ပြစ်ချလိုက်တယ်။အနည်းငယ်ပြစ်တာကြောင့်နှုတ်ကိုလွင်ထွက်သွားပြီးတော့ပြစ်ကြသွားတယ်။သူတို့ကတနက်ကိုမောင်းတင်ပြီးတော့အချိန်ကြီးကြီးနေစင်ပါပဲ။လဲသူကချက်ချင်းပြန်ထလာတယ်။နှုတ်တစ်ချက်ထပ်ပြစ်တယ်။လဲကျသွားပေမဲ့ချက်ချင်းပြန်ထလာတယ်။ထိုအခါလူမဲရလက်သေးစုံတွေနဲ့ထိုသူ့ရဲ့လက်ပြုံထိုးဖောက်တက်ဖြတ်လိုက်တော့တယ်။ထိုနောက်သူ့ရဲ့အလောင်းပွေပြီးတုံးနဲ့ထဲကိုယူသွားလေတယ်။တခြားတနေရာတုံးနဲ့ထဲကိုရောက်နေတဲ့သူ့ရဲ့အဖော်နေရာမှာလည်းအဲ့လိုပဲလူမဲရနဲ့တွေ့ပြီးအသက်ခံရပြီးရနာတောနဲ့ထဲကိုယူဆောင်သွားခြင်းခံကြရတယ်။တနေ့ဟိမိုတာတောင်ကျောပေါ်မှာစေးမြေစေးဥတွေရှာပြီးပြန်လာတဲ့တာဖာမြောက်တို့မှာအရှိဘက်တောင်ကျောတနေရာရောက်တဲ့အခါမှာလမ်းပြောက်ပြီးတော့မျက်စိလဲသွားတော့တယ်။သူတို့ဆင်းလာချိန်မှာတတဆဆာနှင်းမုန်တိုင်းတွေကျလာတာကြောင့်အခုလိုလမ်းပြောက်သွားတာဖြစ်လေတယ်။တာဖာမြောက်ကနှင်းမုန်တိုင်းမဆဲမခြင်းတောင်တန်းပေါ်မှာရှိတဲ့ကူထဲမှာခိုအောင်နေရပြီးနှင်းဆဲသွားတဲ့အခါမှာကူရထွက်ပြီးတော့ပြန်လဲကိုရှာဖွေရတယ်။စားနေရိတ်ခါတွေကလည်းကုံတလောက်ဖြစ်နေရကြ။ရှိသမျှအစားအစာတွေကိုချွေတာပြီးတော့စားနေရတယ်။အဖေ
จูรู้มาปาลายซาเสียเลยกงนอเมียนบุหลานและกูที่มาด้วยเดียวดีรู้ยาจ่ายเนาะคาเบียตาพี่ตัวใส่ปูซาเปียวรอดีแล้วเลยใส่หมอบวานเนี่ยเอามามาต้อนให้ลายซาเสียทุกคู่รอยานายมาเลยมันชื่ออะไรชื่อยาววิมยาซาจาระบ่จู่ๆอ่ะตางาซ่าเนี่ยเต็มปูยาโอ้ตีตองนั้นเนี่ยประมาณตากองเนี่ยป้อมาพอเว้ยตะกองเล่ายาลายเลยเยขาตัวก็เต็มปูยาเราบ่เมียเนี่ยแหละบาริเปียวเนี่ยแหละโทต้าพาเนี่ยขาตะตะลงอตางาซ่ามาไม่เข้าเกยอ่ะตองมามาเยขาเป็ดลูกตะตะลงช่องจริงเกยอ่ะอตางาซ่ามาอัตษิมเลยส่วนน่ะอเผยก็ไม่ซ่าหรอกเผยตะคู่เปียวมั้ยเตชาซินซาจิก้องน่ะลงผู้สรว่าอโตจู้ซ่าอยู่ว่ะถ้าเป็นဖြတ်ဖို့ဆိုတော့အတော်လွယ်တယ်။ညံလဲညံတယ်။ချက်ချင်းထလုပ်လိုက်လို့ရတယ်။ဥပမာအဖေတစ်ခုပြပြမယ်။အဖေတို့သားဖာသူတပတ်အသက်ဖြစ်တဲ့အသားငှားရှောင်ပြီးတော့တတ်တလွတ်စားခဲ့တာဘလောက်ကြပြီလဲ။ဒါပေမဲ့အဲ့လောက်အချိန်ကြာကိုကြိုးစားလုပ်ခဲ့ရတယ်။ဒါပေမဲ့ဖြတ်မယ်ဆိုရင်တော့မင်းအခုချက်ချင်းဖြတ်လို့ရတယ်။လွေးလွေလေး။ဟုတ်ပါတယ်။အဖေပြောသလိုပါပဲ။ကြိုးအခုအသက်20ကျော်ခဲ့ပြီ။လူမဲ့တိတ်တက်စားကြတဲ့ဟာအဖေတို့နဲ့အတူတက်တက်လို့စားခဲ့တာလေပြန်တွေးကြည့်ရင်မနှဲတော့အခုမှဖြတ်ရမှာလဲနှမျိုးဆရာကြီးဘာပဲဖြစ်ဖြစ်မစားတော့ပါဘူးအဖေရဲ့ငါတော့အဖေမှားထားခဲ့မယ်ငါတော့ဘဝမှာတက်တက်လုံးသုံးပြီးတော့အဲ့ဒါဘာလဲဆိုတော့လူဘဝတစ်လျှောက်မှာအသက်ရှိသမျှကာလပတ်လုံးအေးကြုံလာတဲ့အခါမှာသစ္စာပြုနိုင်လောက်တဲ့ကောင်းမှုတစ်ခုတော့လူတိုင်းမှာရှိတင်တယ်အဖေဟုတ်ကျုပ်ကိုနည်းနည်းလောက်ရှင်းပြပေးပါလားဒီလိုတားရင်သစ္စာဆိုတာကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်ဖြစ်မှန်ရင်ပြုလို့ရတယ်။ဒါပေမဲ့ကောင်းတာကိုပြုရင်တော့ပို့ပြီးတော့အကျိုးရှိရပါဘော။ဥပမာလူတစ်ယောက်မှာတစ်သက်လုံးဆွဆွဲ့မြဲ့လို့တဲ့အကျင့်တစ်ခုတော့ရှိကြတယ်။ထာဆိုရေးကိုကျုပ်တို့သားဖာလဲအန်ဒီယန်နဲ့ကြုံတဲ့အခါမှာတစ်သက်လုံးအသားငါမစားတာကိုသစ္စာပြုလို့ရတာပေါ့။ဟုတ်လားအဖေ။သစ္စာပြုရဲဆိုတာဘယ်လိုပြုရတာလဲ။သစ္စာပြုရဲဆိုတာမိမိလုံးကြောင်အောင်ထိုင်းတဲ့သစ္စာတရားကိုပါဝင်ခြင်းမှာရှိကြတယ်။ငြင်းအမမြင်ပုံကိုယ်ရည်တရားတိုင်တယ်ချင်းတမျိုးပါပဲငါတော့အလွယ်ဆုံးဥပမာပေးရရင်တော့ကို့မတရားအနိုင်ကျင့်ခံရရင်တက်ဆိုင်ရလူကြီးတွေကိုအတိပေးတိုင်တယ်လို့ပေါ့ကွယ်တဘောပေါက်ပြီးအဖေပြောတယ်လို့အရေးကြုံလာလို့ရှိရင်ကို့မှာအကုတ်တစ်ခုရှိဖို့လိုတာပေါ့နော်အဲ့ဒါကြောင့်ကျုပ်ဘဝမှာကောင်းတာလုပ်တာဆိုလို့အသားငါမစားရပဲရှိရဆိုတော့ဒီတစ်ခုတော့အကြောင်းရှင်အကုတ်အားထားပြရအောင်လို့လုံကြုံအောင်ထိန်းထားမှဖြစ်တော့မယ်အဲ့လိုနဲ့တားဖန်နေရရှိသမျှအစားအစာတွေကိုချွေတာစားပြီးအပြန်လဲကိုတွေ့လို့တွေ့ညာခေးဆက်ကြလေတယ်။ဒါပေမဲ့အချိန်နဲ့မထူးကြပဲနှင်းတောင်ပေါ်မှာတဝဲလေလေဖြစ်နေတော့တယ်။အဲ့လိုနဲ့နေဝင်ကနေရဲ့ခါမှာအေးတန်ကောက်ခွင်နိုင်မယ်။ကူရှာပြီးထင်းရှုသားရနဲ့မီးဖို့ပြီးတော့တညနာကြလေတယ်။အချိန်ဘလောက်ကြောင့်အိပ်ပျော်သွားတယ်မသိ။နှာခေါင်းထဲကိုတိုးဝင်လာတဲ့ထူးကြတဲ့မွေးရနဲ့ကြောင့်လှန့်နိုးလာတယ်။တားဖန်နေရအဲ့နေရာနေထားကြည့်လိုက်တော့အော်ဆရာကောင်းတဲ့မြင်ကွင်းကိုတွေ့ကြရတယ်။သူတို့တွေ့လိုက်ရတဲ့မြင်ကွင်းမှာမီးပုံနာမှာအဖိုးအိုတယောက်ထိုင်နေတယ်။အဖိုးအိုကသူယူဆောင်လာတဲ့တသားချောင်းတွေကိုမီးပုံတွေကိုတချောင်းချင်းထည့်နေလေတယ်။ထိုတသားချောင်းတွေကိုမီးဆွဲရနေထွက်လာတဲ့မီးကုန်းငွေတွေမှာတင်းပြန့်မွေးကြိုင်နေတော့တယ်။တားဖန်နေရအောင်နေရာထလာတာမြင်တော့အဖိုးအိုကပြုံးပြတယ်။အဖိုးဘယ်ရောက်ရောက်လာတာလဲ။ဖိုးလေတောင်ပေါ်မှာပဲခီးလဲ့နေခီးသွားတူပါပဲကွယ်အပြင်မှာနှင်းတွေတိတ်ကြနေရတဲ့ဒီကူထဲမှာမီးရောင်မြင်လို့ဝင်လာတာပါအော်အဖိုးကလည်းကျုပ်တို့လိုခီးသွားပဲကိုဒါတည်းအခုမီးပုံနဲ့ထည့်နေထင်းချောင်းနေရမှုေးလာ ਈ လားအဖိုးတော်ရရယူလာတဲ့နန်တပြူနန်တန်နေတသားချောင်းတွေပါကွယ်နှမျောစရာအဖိုးရဲ့ဒီနန်တပြူနန်တန်နေဆိုတာတိတ်ပြီးတော့တန်ဖို့ရှိရမလားအခုလိုမီးရှုပ်ပြရတာနှမျောစရာပဲလောကမှာတန်ဖိုးဆိုတာတမချက်တစ်ခုပါပဲကွယ်။ကံကံမျိုးကိုအဖိုးတစ်ခုမိမယ်။လူတယောက်မှာတန်ဖိုးအရှိဆုံးနဲ့အရေးအကြီးဆုံးကဘာလဲ။လူတယောက်မှာအရေးအကြီးဆုံးကအသက်ပဲပေါ့အဖိုးရဲ့။ဒါတော့တာမန်သူတွေတော်တော်မှန်တယ်။အသက်ဆိုတာလူတိုင်းအတွက်အရေးကြီးပါတယ်။ဒါမဲ့သူတို့စင်တဲ့အတွက်ကတော့အသက်အားဖက်ရွက်လောက်တောင်အရေးမကြီးဘူး။သူတို့အတွက်ကအကျင့်တီလာပဲအရေးအကြီးဆုံးကွယ်။အရေးကြုံလာလို့အကျင့်တီလာနဲ့အတက်ကိုဘယ်ဟာရွေးမလဲဆိုရင်အတက်ပဲအသေးခံမယ်အကျင့်တီလာတော့အပြည့်မခံချဘူးကွယ်အဖိုးဆိုးဆိုးကပြောတယ်လို့ပဲတန်ဖိုးဆိုတာနေရာနဲ့အချိန်ကာပေါ်မူတည်ပြီးတော့ဆုံးဖြတ်ရတာ
တီရန်နဲ့ဗဒံများတလုံးဖြစ်ပါစေ။တဲကနာရာရဲမှာအစာရေစာပြည့်နေလို့အစာနဲ့ရေယူမလား။ဗဒံများယူမလားယူခိုင်းရင်ဘယ်အရာယူမယ်လို့ငါမျိုးထင်လဲ။အစာနဲ့ရေပဲယူမှတည်ကြပါရဲ။ဗဒံများကိုယူလိုက်ရင်အစာငတ်ပြီးတော့သူ့တည်မယ်လေ။သူ့တည်သွားရင်တီတန်နဲ့ဗဒံများလည်းဘာမှတန်မှုရှိတော့မှာမဟုတ်ပါဘူး။ဒါကြောင့်အဖိုးပြောတာပေါ့ငါမြင်တန်ဖိုးဆိုတာအချိန်ကနေနေရာပေါ်မူတည်ပြီးတော့ဆုံးဖြတ်ရတာပါအခုလိုအေးလုံးတဲ့အချိန်မှာတောင်ပေါ်ရောက်နေအဖိုးတို့အတွက်နှံသက်ပြူနှံသက်နေရဲ့တန်ဖိုးထက်မိဘဝထွက်လာရင်အပူချိန်ရပိုပြီးအကျိုးမပြုတ်ပေဘူးလားထို့နောက်အဖိုးအိုကလွယ်အေးထက်ငပြောသေးတဲ့နှလုံးထုတ်ပြီးတော့တာဘာနှောက်ကိုပေးလိုက်လေရယ်တာဘာနှောက်လည်းဗိုက်ဆာနေရကြဟန်မဆောင်နိုင်တော့ပဲစားလိုက်လေရယ်ကျေးဇူးတင်ပါတယ်အဖိုးအခုမှပဲအစာပြေသွားတော့တယ်ဒါတဲ့အဖိုးကတီတောင်မှာနေရလာရင်အဖိုးကနေရအတီကြတော့မရှိပါဘူးခီမိုမီတာတစ်ကျော်မှာတော့ဒီလိုပဲလှည့်ပြီးတော့သွားနေရမယ်ဒါပြင်တီတောင်မှာနေရအတော်ကြပြီလားယချိန်ကာလဆိုတာတမချက်တခုပါပဲကွအဖိုးအနေနဲ့တော့အချိန်ကာလသတိမပြုမိခဲ့တာနှစ်ပေါင်းအတော်ကြခဲ့ပါပြီအဖိုးနဲ့တွေ့ရောမေးပြစေကျုပ်တို့သာဖာလမ်းပြန်လေလို့ပြန်လည်လေးများတည်ရင်ညွန့်ပြပေးပါမင်းတို့ပြန်မဲ့လံမဝေးလာပါဘူးအခုရောက်နေနေရနေအရှိတ်တောင်ချောတိုင်းတတိုင်းလောက်ဆင်းသွားရင်ပြန်လည်ရောက်ပါတယ်ဒါမဲ့လမ်းကူးလာမှာတတိထားမဲ့အန်တီတခုတော့ရှိတယ်အဲ့ဒီအန်တီကိုကြော်သွားမှာလှူတဲ့ခရူရောက်နိုင်မယ်ငါမျိုးတို့အပြန်လမ်းမှာထူးခြားနေရာတွေတွေ့လိမ့်မယ်အဲ့လိုနေရာမျိုးတွေတွေ့ရင်လှည့်မဝင်မယ်နဲ့ကိုသွားရမယ်လံဖြောက်ဖြောက်သာသွားကွယ်စိတ်ကြပါအဖိုးသူတို့ဘယ်ဥမမဝင်ပါဘူး။ကဲအပြင်မှာနှင်းလဲဆွဲသွားပြီ။အရှိတ်ဘက်ကအာယုံလဲတက်လာပြီ။အဖိုးခေးဆက်ဆက်ရှိလို့သွားတော့မယ်။အခုအဖိုးကဘယ်နေရာသွားမှာလဲ။ဘယ်နေရာရဲ့လို့အတိအကျတော့မပြောနိုင်ဘူးပေါ့။တန်တရာခေးမစုံမချင်းဒီလိုပဲသွားနေရမှာပေါ့ခွဲ။လွယ်အစ်ကိုလွယ်ပြီးတောင်မွေးကိုထောက်ပြီးအခုအပြုံထွက်သွားတော့တယ်။ကူရဲမှာကြံခဲ့တဲ့တားဖားနှစ်ယောက်လည်းနှိမ့်မုံကြမှာတွေးရွေ့ထွက်သွားတယ်။အဖိုးအိုရဲ့ကြောပြုံလှမ်းကြည့်နေကြတယ်။သူတို့ကကူရဲမှာအတန်ကြာဆက်နေပြီးတော့မနက်လင်းတဲ့အခါမှာကူရဲကထွက်ဖို့ပြင်ကြလေတယ်။ထို့အခါတားဖြစ်သူကမီးမသေးသေးတဲ့ထင်းကြောက်အချို့မီးတွေနှိမ့်တက်နေရမြင်လာကြဖခင်ဟာမင်းဘာလုပ်နေရလဲလို့လေဒီထင်းကြောက်တွေကိုဘာလုပ်ဖို့မီးတက်နေရလဲ။ဒါအသင်မွေးချောင်းတွေလေးအဖေရဲ့ညာဟိုအဖိုးမီးထည့်သွားတာလေ။ဒီတမွေးတွေကအသေးရှားပြီးတန်ဖိုးရှိတယ်။ဒီမှာထားခဲ့အလကားဖြစ်သွားမှာပေါ့။ယူသွားရမယ်။မီးဆွဲပြီးတပိုင်းတစကြံနဲ့တမွေးချောင်းတွေရောမီးငိမ့်တက်ပြီးတော့ပလိုင်းတွေကိုထည့်ယူလာတယ်။ထို့နောက်သားဖားနှစ်ယောက်တို့ကအဖိုးအိုမှကြားတဲ့အတိုင်းအရှိတ်ဘက်စီကိုခီးဆက်ခဲ့တော့တယ်။နေမိုးတက်ချိန်ရောက်တဲ့အခါမှာတောင်စင်နှမောင်းတစ်ခုအတိုင်းဆင်းခဲ့လေရ။မြေပြန့်ကိုအပွားလှမ်းမြင်နိုင်တဲ့နေရာကိုရောက်ခဲ့ကြတယ်။သူတို့ရောက်နေတဲ့နေရာမှာစကောမကူတဝိုက်ကိုအပေါ်စီကလှမ်းမြင်ရတဲ့နေရာဖြစ်လေတယ်။နေရောင်ကြီးအောက်မှာခံရလာတဲ့အဆောက်အချို့တွေ့ရကြ။တာဖာနှစ်ယောက်စလုံးအံဩသွားကြတယ်။ဖခင်ပြည်သူမှာထိုအဆောက်အုံတို့မြင်တော့အဖိုးအမလိုက်တဲ့စကားတွေကိုပြန်လည်းအမှတ်ရတယ်။ဖေးခိုးမမြင်ရတဲ့ရှေးခေတ်ကရောမခွန်မှာတန်းပြည်တွေမှာအသုံးပြုခဲ့တဲ့အဆောက်အုံတွေနဲ့မတူပါရင်ဒီလောက်နဲ့တဲ့တောတောင်တွေမှာဘသူတွေကများလာဆောက်ထားလဲမသိဘူးနော်။လာပါသားရဲ့ဘာပဲဖြစ်ဖြစ်တိုးနဲ့မဆိုင်ပါဘူးရွာအမြန်ရောက်ဖို့ပဲအရေးကြီးပါတယ်လာသွားကြစုတာဖာနေဟောက်တောင်အုပ်ကိုဆင်းလာခဲ့ကြတယ်တောင်ကျရောက်ပြီးတောအုပ်ထဲကဖြစ်လာတဲ့အခါမှာတောတတော်နဲ့တတော်စီးစားထားသလိုဖြစ်နေတဲ့နေရာကိုရောက်ခဲ့ကြတယ်ထိုနေရာရောက်တဲ့အခါမှာထူးခြားမှုတွေကိုထပ်တွေ့ရတယ်တောတတော်နဲ့တတော်အလယ်မှာမီတာလမ်းတစ်ဖွဲအလဲစီးချထားပြီးတစ်ဖက်တော်ဆက်မှာသူတို့လူချင်းနဲ့ခန်းတော့ပင်နဲ့မချစ်ဥပင်တွေကိုအများအပြားတွေ့လိုက်ရတယ်။တားပစ်သူကစိတ်မြန်လမြန်နဲ့ပလိုင်းကိုပြင်ပြီးတဖက်တော့ကိုကိုဟန်ပြင်းတဲ့အခါမှာဖခင်ကတားလေရဲ့။တားအရင်မတော့နဲ့ဒီလိုတောင်ကျင်းမှာဒီလိုအပင်မျိုးတွေရှိရယ်ဆိုတာစမ်းတယ်။ဒါတဘာဝအတိုင်းပေါက်နေမှာဖြစ်နိုင်ဘူး။တယောက်ယောက်ကဖန်တီးထားဖြစ်နိုင်တယ်။ဒီတဘာဝတော်ရဲမှာတနေရာနဲ့တနေရာစီးချထားတယ်။အဖေတိတ်ပြီးတော့မတင်ကားချင်းဘူး။အဖိုးမလိုက်တဲ့အတိုင်းဆိုရင်ဒီနေ့မတော်တဲ့နေနေရာပဲဖြစ်မှာပေါ့။ကိုင်လာပါတားရဲ့။လောဘဆိုတာနေရာတကာမှာထားနေမကောင်းဘူးကွ။ဖခင်ပြည့်သူကခေါ်ရာကြောင့်လိုက်ခဲ့ရပါပဲ။တားဖြစ်သူရဲ့စိတ်ထဲမှာတော့ကြည်နှံ့မှုမရှိလား။အကယ်လို့သာ
တော်တော်တော်နဲ့တော်တော်မိကစီလို့ခြားထားတဲ့စီကိုကြောင်းဝင်သွားပါသူတို့တက်ဖြတ်ပြန်စီကိုစောင့်ကြုံနေအန်ဒီရီရောတာဖာနေအောင်မတိရပါဘယ်အမှန်တော့မကန်တဲ့သစ္စာတရားဟာလူတို့ဒုက္ခကေတင်ဆောက်ရှောက်ပေးလောကပါလာတရားဆိုပါကမမပါဘယ်မြင်ကွင်းကဘလို့မှမနိုင်စရာအကြောင်းမရှိသူတို့ရောက်နေနေရာမှာတောင်ကုန်းတစ်ခုပေါ်မှာဖြစ်ပြီးအောက်ဖက်မှာရေတကုန်းတစ်ခုရှိတယ် တောင်နှလုံးကြအောက်ကိုကြာနေရေတခုနေရအောက်ဖက်ရှိရိုင်နေကိုလှပစွာဖြာစင်းကြနေတယ်ထိုရေအိမ်မှာအမျိုးသမီးတယောက်ရေချိုးနေရအောင်တောင်ကုန်းမှာရောက်နေလူငါးယောက်ကကောင်းကောင်းမြင်ရတယ်နေအောင်ကြီးနဲ့အမျိုးသမီးရဲ့အလှမှာဖြူဝင်းစုပြေနေတယ်မင်းကလေးကတော့သူမပါဝင်ချင်မှာလူတွေရောက်နေအောင်မသိရှာပဲလူလက်စွာကူခတ်ပြောပါလေတောင်ခတ်ပန်းပေါ်ရောက်နေသူတွေမှာပုတ်တရရွာသားတွေဖြစ်လေ ပုတ်တရရွာမှာမြန်မာပုတ်တရမျက်နှာမှာတည်ရှိရွာကြီးတရွာရှိလေအများအပြင်တော့တောင်ရဆိုက်ပြို့သူရွှေနဲ့တထုရှောက်ပြို့သူတောတက်ပြီးတေဦးတင်မြူနဲ့စေပင်တွေရှောက်ပြို့သူအမဲလိုက်သူတောင်းကရှောက်ပြို့သူတွေစုဝေးနေထိုင်ကြတဲ့ရွာကြီးတရွာဖြစ်လေတယ်အင်ဂျီ၃လရာရှိပြီးကချင်ချင်းမြန်မာအချို့ရှိပြီမဲ့အများအပြင်တော့အိန္ဒိယအမျိုးသားများလေတယ်တိုးတော်မြန်မာချိုးရှိရာကြောင့်တော်လကား မြန်မာပြည်နဲ့ရေမြင့်ချင်းဆက်ဆက်နေရာကြောင်းတော်လကားမြန်မာစကားတကြွနာလေသူများလေအခုတောင်ပေါ်ရောက်နေသူအချို့မှာတောင်ပေါ်မှာပြားလိုက်ပြီးပြန်စင်းလာကြသူတွေဖြစ်တယ်ခုလိုຫນွေဥပေါက်ရတဲ့မှာပြားလိုက်လို့အကောင်းဆုံးဖြစ်တယ်လို့ရရှိရပြားရရလဲကောင်းမွန်လာပေးတယ်ပြားရွေသူတွေကအပန်းပွင့်တဲ့ရာတွေကိုကြည့်ပြီးတော့ပြားရအမျိုးအစားခွဲခြားကြတယ်ပြားရချင်းတူပေမဲ့အယောက်အစင်းနဲ့အနက်အရာသာမတူနိုင်အဲ့
ตัวเราเนี่ยเป็นคนเลี้ยงมือไม่ชิวฮิโมดาตั้งใจมาเชียร์อยู่ตัวเราพี่น้องก็เชียร์กันไล่ชนแท้ตอนเอาชีวิตอันนี้มีกูอยู่มีสิ่งมาขวานอะไรพี่เลี้ยงเลยทีมิงก็เลยดูเนี่ยปวดใจอยู่ตัวเราไม่เข้าใจใจเราเลยจะข้ามมันมีมูไอ้เขาเด้ตัวเรามาที่ละลายเป็นคนเลี้ยงมือไม่ชิวฮิโมดาตั้งใจมาเชียร์อยู่ตัวเราพี่เช่นเช่นมาบอกว่า ที่บ้านมันเนี่ยตัวเรียนี่เป็นบ้านเนี่ยตัวเรียนแต่ปู่ย่าตายก่อนเนี่ยปู่ย่าโตช่วยลูกเราจ้าปู่เลยที่เราเอี่ยมันน่ะไปมาที่เราเอี่ยสั่งยี่เรามาชีสิ่งสิ่งเนี่ยตัดยานี่ละแม่ลูกตัวเรามาอกูที่เช่นนี่ร้องไหมเมนูตุ้มยันเอาที่พิมพ์มีอะไรที่เราเอี่ยยี่เรสั่งยี่เรามาเนี่ยน่ะเอามาอยากจะเช่ามาพยายามมาตัวเอาเด้อกูตัวมันเนี่ยเป็นกี่ล่ะลูกเอซึ่งก็ห้องมาห้องยี่ละไม่ตีบ่าวกว่า มินูอยากจะโตอุ้ยเข้าเนี่ยไหมกูมีสิ่งมาลู่เดียวต้องดูเนี่ยเรามาอุ้ยเข้าเนี่ยดีเลยพาไปพี่ทางอารุตัวคนยี่ไปเฮ้ก้าไม่เข้าใจดูเช่าดูมันยังไงเนาะโตได้ดังในมาส่วนนั่นจีเลยตัวจะโตเข้าอย่างนี้ขึ้นไหมอายุตีมันนี่สมานเนี่ยมันลายได้ตรงนี้เลยลายได้ตรงงานนั่นลายแค่จ้าตัวจะมันน้องได้ยามนี่เนี่ยลู่ง่ายเอาอันนั้นต้องเอากามันคลีชูเนี่ยเอาทอดตัวเลย ลูต้องยาวด้วยยี่การเนี่ยยาวเด็กขามาสุดสุดเป็นคลิวมาตัวยาโรบีถ้าเดลสิกามีอ่ะทุนยาตัวกูไล่ชาเลยขามาชีไอเนี่ยจะตัวเลยมิงคลิชยาตัวเทียเลยลูชยาชูตัวยาบีทุนยาจะไหวมาชีก็ชูตัวยาเลยท้าเป็นแต่การตัวเด็กประมาณเทนเจนี่แค่เลยชีจะชูบาตัวยาจ้าไล่จีเลียแต่เนี่ยยาวด้วยตัวเป็นปีนามาปองท้ายชีสูเอวชูตัวยาเลย ลูต้องยาวด้วยอันนี้บางคนจะไล่ชาเลยอ่ะแต่จะได้ขามาหรอมันนั่นมันแค่สิ่งต่างกันประมาณเมนคลิวตัวใจอะไรฮึฮูเนียยาวตัวแบบนี้ไอ้ต่างกันประมาณนี่จะลงในแบบนี้มาทัวร์เปล่าไอ้เนี่ยไปไล่ตัวจังไหมเมนคลิวนี่จะลงเนียวใช่ต่างจะบอกว่าชุดกูเร็วเสร็จไหมบอกเปลี่ยนใจอะไรเลยอาจารย์เชื่อลูต้องยาวด้วย ต้องยังสลงแต่เนี่ยยังไม่จบเลยบอกว่าเมนคลิสเซนไลน์ลูแล้วไม่ใช่เอาลูกแต่เนี่ยสิคุยไปตัวเลยอะต้องก็ไม่อยากจะขามาหรอกต้องก็ที่ประมาณเมนคลิวมันตัวใหญ่หรอเว้ยอู้กามาคุยเราอารมณ์จีน่าเลยใจถึงทายเนี่ยมีอะไรอะไรตัวมีเนาะใจอยากสวยกับพี่เฮ้ยเลยเด็กขามาสวยอยู่ตั้งแต่มีอะไรอะไรลูต้องยังลูแต่ดอกเช่นนี้สิมาใจอยากตัวคงจะเว้ย ต้องก็อากูคงเส้นตัวเราเลยลูกต้องเอาแต่สิบเป็นเส้นลายเส้นมาแต่เนี่ยยังมา
တော့ဆက်မှာအဝါနဲ့အနှစ်ကြာကိုးတော့ကြိုက်တကောင်ခုံထွက်လာပြီနောက်ဆုံးကရှောက်နေသူ့အပေါ်ခုံအုပ်လေတယ်ကြားခုံထွက်လာလေလမ်းဖြန့်သွားလူတောင်ရောက်တော့မှာဘာမှမလုပ်နိုင်ခင်မှာလူတယောက်ရဲ့ခုကိုကိုက်ချီပြီးတော်ရဲကိုပြန်ဝင်သွားတော့တယ်သူကကျန်နေရောက်မှာပြေးလီတော့တယ်မိမိကိုလူနှစ်ယောက်ရှိရာပြန်ရောက်တဲ့အခါမှာကျန်နေရောက်ကမေးတယ်ဘာဖြစ်လာကြလဲဟိုတယောက်ကကြားကြားကိုက်လူပါသွားပြီ มิ้นหนูงามไม่เปียวล่ะทีนี้อะไรใส่ชาได้เนี่ยไม่รู้อะตันๆต้านเนี่ยจ้ะเนี่ยสุดตัวจ้ะเลยมิ้นคลีย์ก็ตุ้ยเกยจ้ะล่ะตุ้ยเกยเลยตองก้งบ่มาเอ้อมิ้นหนูต้อฉ่องเนี่ยมิ้นหนูตองก้งมาตุ้ยเกยมิ้นคลีย์อ่ะโหยีซะมาเปลี่ยนอย่างเนี่ยไม่มีหูล่ะตะหยอกตองไม่หอบหูหน่อยอกตองมาโหมาเลยเจนเนี่ยก็ลั้นจี้ไล่ได้คํามาซั่วๆเนี่ยอะไรมิ้นคลีย์หน่อยอกก็มีเนาะเหมียวสว่าอั้นอ้อตัวดาจ้ะ စပင်တွေထောင်ထောက်တာလို့မတက်ကြောက်ရွံ့သွားကြတယ်။မင်းကလေးနှစ်ယောက်စလုံးမှာရေစိုးနဲ့အုပ်စာတွေဝတ်ထားတာကြောင့်သူတို့ရဲ့လှပတဲ့ကိုယ်ဟန်တွေမှာအထင်းသားပေါ်နေလေတော့တယ်။လေးယောက်သာဓာတ်ကိုကြစ်ကြစ်ပေါင်းဆုပ်ကမီတော့နောက်ကိုဖြိုင်းတူလိုလှည့်ကြည့်ရဲ့ခါမှာသူတို့နောက်ဘက်ကထွက်လာခြေတဲ့ရှင်မှာလှပတဲ့မင်းကလေးတယောက်ကိုမြင်လာရတာကြောင့်ပြီးတော့ထိုမင်းတလေးရဲ့လူတွေမှာ ชีซะมาเย็นเนี่ยแม่คลีนเอาเนี่ยอ้าลงดูเนี่ยจ้ะอั้นอ้อตั้วจ๋าเลยเม้นบดุเลยจม้ารัวดีบักก็ตะขั่วเป็นลาชาดาบาရှင်โหยีซะมายีชูเนี่ยจม้าเนี่ยอ่มาริบามิ้นหนูหนีอ่มาริอ่ะชูอยู่ริอ่ะอตุตุบาเมล่ะตูสู่จม้ารัวริอ่ะตะเผ่เอี้ยมวยทาหลูอกุหลูตูเนี่ยบาရှင်หึเม้นอ่ะสกะละซ้ําบาล่ะตะเม่เอี้ยมวยอ่ะเวจ้าปูบาเด တဖက်အေးမွေးရဆိုတော့အော်ဆရာပါပဲလားကျမတို့ကအမေမရှိပါဘူးအဖေပဲရှိပါတယ်အဖေတယောက်တည်းကကျမတို့အားလုံးမွေးထားတာပါကျမရဲ့အဖေကဥစက်ကတိပါလို့ခေါ်ပါတယ်သူမွေးထားတာကျမနဲ့တူရဲ့မင်းကလေးအများကြီးရှိသေးတယ်ကဲကျမသွားတော့မယ်နော်တိတ်ကြရင်ကျမရဲ့အမကြီးစိတ်ပူနေလိမ့်မယ်ချောင်းအနာမရက်နေရဲ့မင်းကလေးနှစ်ယောက်ရှိအောင်ဆင်းသွားလေတယ်အော်ဆောင်နဲ့ကြံခဲ့ကြတဲ့ လူလေးယောက်တို့ရဲ့နားထဲမှာတော့ဥစက်ကတိပါဆိုတဲ့ထူးဆန်းတဲ့နာမည်ကပေးတင်ထန်နေတော့တယ်လူလေးယောက်တို့မှာရေအိုင်ထဲကဆွဲမဖွဲ့ရမြင်ကိုကြည့်နေရကြသူတို့နောက်ဖက်မှာရောက်နေအန်တရဲကိုသတိမပြုမိဟမ်နောက်မှာကြံရရလှည့်ကြည့်လိုက်တော့ကိုးတော့ကြားရတကောင်တွေ့မြင်သွားတယ်ဒီတော့မှလေးယောက်သာမိမိတို့မှာပါလာလက်နက်တွေကိုကောက်ယူပြီးကြားကိုတိုက်ခတ်ဖို့ပြင်လိုက်စင်ပါခုံအုပ်ဖို့အသင့်ပြင်နေကြခုံ
ตัวเองเสียใจนะแต่ใครพี่อ่ะน้องส่งตัวอุปเเรียทั้งยานในเลนี่ตุเดียวใกล้เชื่อพี่อ่ะตัวเองคงเห็นตัวเราเลยจังเกอร์เลี้ยงมาเลยอัตตาตามมาเตะไปไหมทั้งยานอัตติที่ยาพี่อ่ะไม่ชิวมาละจังยิ่งเข้าใจเลยทุนเอาเดียวในเดียวพี่มาด้วยพี่จะเอากูเปลี่ยนเส้นเข้าใจเลยสุดสุดว่าจีเนียยี่ไอเนี่ยมาแล้วลาไปเอ็มยูตมีเวมิชิโรเบจ้าเด็กเขาไหมกูแค่สกสารเนี่ยเอาเอ้าโอ้เป็นยังไงยาย ลูลาจ้าล่ะทำมั่งหอโตช่ำเนี่ยเวล่ะน้องท่าล่ะนั่งเงี้ยจ้าล่ะนุยัดยันนี่ตันนี่มาปูตัวอยู่เอาตู้เด็ดน้าพี่บ่อพอจะไปยาวลาจ้าเลยแล้วก็หนูไปมาเท่าตามเห็นเจ้าเขาสาวเนี่ยเชี่ยเขาตู้เด็ดน้าลีลาเอ๋ไปแบบเฉลี่ยสู้ๆเอาสังเอาเชี่ยปูตัวอยู่เอาลาจ้ามาทุยว่าอยู่ลูจีเล็บเชี่ยมูสูเล็บเชี่ยเด็ดอู้ท่ามูเชี่ยไปจ้าล่ะจ้ากูรู้ยาวลาลาเฉลี่ย กูปูตัวยาวยาวลาเจียนอยู่จ้ามาเชนี่ปั๊มยาสวะมอริอาอินปารานายน้อยทุดังเกษียะทงกาเกเรเชียอมวยอินเดดเวเตลุนซาเรเนตากิเวมยูนเวเรทลิทงเซนโยลีลาบุตรตัวละก้าข้อมาโยมาจันปะกากูรู้ยาวชิเกเรสกอมาจะเป็นยาวโยแต่จังเกจายลุยเอจวนจังเกเรมยูนเอสุริโยลีลาบุเนอาจจะเป็นยาวโยลีลาบุยายโนลีลาบุตรตัวกูรู้ลาลากิจาราเฉลี่ย อากูรู้แล้วหลังกิจการเฉลี่ยอุทามโอเชียร์เนี่ยมันนั่งเงี้ยยาวหลายไม่สูงวันนี้วันตาจูโซบีเนี่ยทางกันหน่วยกองกองไปเลยอุทามโอเชียร์เนี่ยเจ้าดามินเทนจอร์วาร์โรชินี่ยังไม่สูงไปบีสกาลส่งพี่มาของเอาชินี่ร้อยเจ้าดามินเทนจอร์วาร์เลยมันนั่งเงี้ยอยู่หลายสิว่าพี่สิวีเอเยสิ่งต่างสิต้องส่งหนูไปขามาวันตาไม่ส่งจารวาบีอุทามโอเชียร์ดามก้าตัวยาตมิชงมาลานเนี่ยตารีพี่จ่าเร่คงจะเนี่ยคงตารวาเลยเอเดรีด้วย
လူလီသေးမရှိစောင်းရက်ပေးကြလေတယ်ရှုံးမလာမှာအသက်20ကျော်ရှိပြီးတော့လှပချော်မော်တယ်ခွန်ကြား18နှစ်ရှိပြီးခွန်သားတော့အသက်15နှစ်လောက်ပဲရှိသေးတယ်မိခင်မှာအိန္ဒိယသွေးပါသူဖြစ်ပေမဲ့သူကတော့ဖခင်နဲ့ပို့တူပြီးကချင်လူငယ်လေးတွေနဲ့ပို့တူကြတော့တယ်ပௌဒ်ရွာဟိမဝင်တာတောင်ရဲ့အရင်းနဲ့မကင်တာကြောင့်နွေရတီပင်ဖြစ်လက်ကစားနေအောင်ကြီးပျောက်သွားတာနဲ့အအေးဓာတ်တွေရောက်လာတာကြောင့်အဲ့တွေမှာခေါင်းဆုပ်အင်ကြီးအထူဘောင်းမီတွေအသီးသီးဝစ်ဆင်ရတယ်တရွာလုံးကိုတက်ဆိုင်ရပိုင်ရှင်တွေကတလုံးတွေနဲ့ခြံစည်းကိုခတ်ထားလေရတရွာလုံးခြံစည်းချင်းဆက်နေရကြောင့်လူတော်၎င်းတရိဆန်တွေတော်၎င်းဝင်ဖို့မလွယ်ဘူးရွာဝင်ပေါက်ကတော့အရှိတ်မှာတစ်ပေါက်အနောက်ဘက်မှာတစ်ပေါက်ထိုဝင်ပေါက်ထပ်ပေါက်တွေကိုလည်းတလုံးတကားတွေနဲ့အမြဲတမ်းပိတ်ထားတယ်ရွာရဲ့အရှိတကားပေါက်မှာလူနဲ့တရိဆန်တွေအဝင်အထွက်ပြုတ်လို့ပြီးအနောက်ပေါက်တကားကတော့ရွာထဲမှာလူတည်ရင်အပြင်ထုတ်တဲ့အမင်္ဂလာတကားပေါက်ဖြစ်လေတယ်။သူတို့တင်ချက်ကရွာအပြင်ဘက်တောအုပ်တစ်ခုနားမှာရှိလေတယ်။တောင်တန်းနေပေါ်နေလုံးဝင်သွားတဲ့အခါမှာပောင်းဝင်းချင်းတစ်ခုလောအေးတက်ကလွှမ်းလာတော့တယ်။ကဲဒီတဘက်ဆရာတို့ရောက်လာတာဘလို့ကိစ္စရှိရဲဆိုတာလည်းပြောပါအောင်။ဒီလိုဇလာရဲ့ဒီတဘက်လာတာရှင်းအောင်သူတို့တင်တာလို့ပေါ့။လူဆောင်တက်ဆောင်လာခဲ့တာကျွန်တော်တို့တွေကဟိမဝင်တာရဲ့အရှိတ်တောင်ကျော်ရဲ့အောက်ခြေတဝိုင်းမှာသုတေသနလုပ်ကြမှာအဲ့ဒီနေရာမှာရှေးနှစ်ပေါင်း1000ကျော်လောက်ကလူတွေအခြေချထားတဲ့နေရာဟောင်းတွေမြို့ဟောင်းတွေအတော်များများရှိတယ်အရှိတ်ကဟိမဝင်တာတောင်ကျော်တော့လိလာရေမသွားစေချင်ဘူးဘာဖြစ်လို့လဲဆလာရဲ့ဒီလိုဆရာရဲ့အခုကျုပ်တို့နယ်တဝိုင်းမှာနေသူနယ်သားတွေကမိစ္ဆာနယ်လို့အမည်ပေးထားတဲ့နေရာရှိတယ်အဲ့ဒီနေရာတော့ဆရာတို့အခုသွားမယ်အရှိတ်ဘက်ဟိမွင်တာတောင်ကျောနေရာပဲအဲ့ဒီကိုနေကြုံပြီးရောက်သွားတဲ့သူတွေတရိဆန်တွေဆိုရင်လေအသက်ရှင်နေပြတ်မလာနိုင်ဘူးဘလို့ပျောက်သွားရဲဆိုတာလဲဘယ်သူမှမသိကြဘူးကျုပ်အထင်ပြောရရင်တော့မိစ္ဆာတွေများဖန်ဆနေသလားမပြောတတ်တော့ဘူးဘာပဲဖြစ်ဖြစ်တတိပေးကျင်တာတော့ဘာပဲလို့လို့တတိဝရိယလေးလည်းလုံးကြပါလို့မှားကျင်တာပါပဲကဲအပြင်မှာလည်းတော်တော်လေးအေးလာပြီဆရာတို့လည်းခီးပန့်လာရဲဆိုတော့အနားယူပြီးအောင်တော့လို့ပြောဆိုနှုတ်ဆက်ပြီးတော့ဥထမုံရှင်လည်းသူ့တဲရှိရာကိုပြန်သွားလေတယ်။ဒေါက်တာမင်းထင်းကျော်ဥပန့်ကနီမောင်ဥမုံထော်တို့မှလည်းမိမိထင်တာတွေကိုပြောဆိုပြီးတော့သတ်မှတ်ပေးထားအဲ့ရာတွေပေါ်ဝင်ပြီးမကြမီမှာအိပ်ပျော်သွားလေတယ်။ညနေပိုင်းရောက်တဲ့အခါမှာတော့အေးအေးတက်ကပူလာတယ်။ထို့အချိန်မှာအဝေးရွာဘက်စီကိုလှမ်းလာတဲ့ခြေတန်းတစ်ခုပေါ်ထွက်လာတယ်။ခြေတန်းပိုင်ရှင်ကပௌဒ်ရွာဘက်ကိုရှောက်လာပြီးခံကန့်စွာပိတ်ထားတဲ့ခြံစည်းနှိုးရအောင်ခါမှာတော့ခဏရက်ပြီးတော့ခဏကြာတဲ့အခါမှာအထည့်ဝင်လာတယ်။ဒါမဲ့ပိတ်ထားတဲ့ခြံစည်းတကတော့ပိန်မြဲပိတ်ရတာပဲ။ရွာထဲရောက်လာတဲ့အခါမှာခြေတန်ကဒေါက်တာမင်းထင်းကျော်တို့စကန်းချနေတဲ့တဲရီရှိရာကိုတွားလေရဲ့။တဲရီနားရောက်တဲ့အခါမှာခြေတန်မှာကလေးလံပြင်းထန်တာကြောင့်တဲရီရပစ္စည်းတွေမှာငလင်လုတ်တလို့တုံလုတ်လာတယ်။ဒါကြောင့်တဲရီရအိပ်ပျော်နေသူအချို့လန့်နိုးလာတယ်။ခဏကြာတော့တဲတဲလုံးတင့်ကနေဖြစ်သွားပြီးနားအပေါကမမဲတဲ့တန်ကြီးဝင်လာတယ်။တာမန်သူတက်နှစ်ဆခန့်အရက်အမောင်မြင်ပါပဲမယ်။လူကိုမမြင်ရပဲအပေါကလာရောက်ရင်းနဲ့ထိုးကြလာတဲ့အရင်မဲကိုကြည့်ပြီးတော့ခံမဲရတယ်။အကောင်အထည်ကိုမမြင်ရပဲအရေးကိုဝဲမြင်နေရတာကြောင့်ဘလို့မှမလုပ်တာငြိမ်ကြည့်နေရတယ်။ခြေတလန်းလန်းလိုက်တိုင်းညီကြီးတာမကတဲတစ်ခုလုံးတုံသွားလေ။ဒါကြောင့်အိပ်ပျော်နေသူတွေလန့်နိုးကြတယ်။ဒါမဲ့ဘာမှမမြင်ရပဲခြေတံဝဲကြနေရတယ်။မကြမီအရင်မဲကြီးဟာသူတို့ကိုယ်တွေပေါ်မိုးကြလာတယ်။အဲ့ဒီနေသူတို့တယောက်ချင်းလိုက်ကြည့်ပြီးနောက်အတန်ကြာတဲ့အခါမှာတော့အပဝါဘက်ကိုတွေ့ရပြန်ထွက်သွားလေတော့တယ်။ထို့အခါမှာအားလုံးတပြင်းကိုစီချနိုင်လေတော့တယ်။နောက်တနည်းမနဲ့လင်တဲ့အခါမှာဒေါက်တာမင်းထင်းကျော်တို့ဖွဲ့ရောဦးထမုံရှိန်တို့မိသားစုပါညကြလာရတဲ့ခြေတံအကြောင်းနဲ့အရင်မဲကြီးအကြောင်းပြောမစုံတော့ဘူး။သူတို့ပြောနေတဲ့စကားတွေမှာအကြောင်းအရာကွဲလဲပြီးမဲ့အထိပ္ပယ်ကတော့အရင်မင်းနဲ့ပတ်သက်တဲ့အကြောင်းတွေပဲဖြစ်လေတယ်။ပௌဒ်ရွာလူကြီးဥထံမုံရှင်ရတော့ညစင်းလာတဲ့ခြေတံအတော်ကျတယ်။ညီငယ်လေးလှုပ်တလာတော့အောင့်မရတယ်။မိုးကမှလည်းရောဟိမဝင်တာမိစ္ဆာကောင်းကြီးစင်းလာတာပဲဖြစ်ရမယ်။ဘာလို့လဲဆလာရဲ့ဒီလိုလေမနေ့တော့ကဆရာတို့တွေကဟိမဝင်တာပဲတွားပြီးတော့သူရတနာလုပ်ကြမယ်လို့ပြောခဲ့တယ်မလား။ဒါတော့မကြိုက်လို့လာပြီးတတိပေးတာဖြစ်ချင်ဖြစ်မှာပေါ့ဒီလောက်လဲအယူမသိပါနဲ့ဇလာရယ်တိုက်ဆိုင်မှုတခုလည်းဖြစ်မှာပါကျွန်တော်တို့ကသူရိတနာလုပ်မှာပဲပ
ဘသူ့အမနှောက်ရက်ပြဖို့လာတာမှမဟုတ်တာဆရာတို့သူရေတနာလုံမဲဆိုရင်တော့မြင်းစီမဒေတာတခုလောကြိုက်တဲ့နေရာလို့ပေါ့အရှိဘဟိမွေနာတောင်ကျောဘက်ကောလေရှောင်းလိုက်အကောင်းဆုံးပဲထို့နောက်ဦးထမိုးရှင်ရဲ့တားနဲ့တမီကိုစီစဉ်ပေးတဲ့လက်ဖက်ကြီးခါခါကောင်းငင်ပေါင်းငကြောစားရည်ကိုစားတောက်ရင်တခြားအကြောင်းတွေပြောဆိုနေလေရဲ့မနှစ်ပိုင်းနေအတော်မြင့်လာပြီမဲ့နေအောင်ကြည့်ရမလားသေးပဲမနှစ်ပိုင်းတစ်ချိန်လောနှင်းတွေပိတ်စည်းနေရကြပအဝင်းကျုံတက်တဲကွဲမမြင်ရပါမယ်နေထွက်လာလို့နှင်းတွေကွဲတဲ့အခါမှာတော့ကောင်းကောင်းမြင်လာတယ်ထို့ခါမှသူတို့တွေလည်းညခြေတန်ကြားတဲ့နေရာတစ်ဝက်ကိုလိုက်ကြည့်ပါမယ်ခြေရောက်တော့လကတခြားထူးခြားမှုတစုံတရာတော့လကမတွေ့ရတာကြောင့်များစွာအံ့ဩရတယ်ညကခြေတန်မျိုးနဲ့ဆိုရင်လေမြေကြီးပေါ်မှာလက်စုံတို့ပြစ်ချတယ်လို့ခြေရာတွေကြံ့နေခဲ့ရမှာအခုဘာမှမတွေ့ရအံ့ဩစရာပဲဟုတ်တယ်ဒါတာမန်ကိစ္စတော့မဖြစ်နိုင်ဘူး။ဦးထမုံရှိပြောသလိုနတ်ဆိုးတွေလာပြီးတော့သတိပေးရပဲဖြစ်ရမယ်။ထင်ရမြင်ရပြောနေစင်မှာဦးထမုံရှိရဲ့ဒါခွန်ကြ။ကျုပ်ညာတော့ခြေတိုင်ကြလို့လန့်နေသွားတာနဲ့အဲ့ရထားကြည့်တော့ကျုပ်တို့ခြံဝန်းထဲကမမဲအရေးကြီးတခုဖြစ်သွားတာတွေ့လိုက်တယ်။လူလားတရဲလားမသိဘူး။အဲ့လိုပြောဆိုနေစင်မှာတောင်တန်းနေပေါ်ကကြော်တက်လာနေအောင်ကြီးရပௌဒ္ဓရရွာပေါ်ဖြာစင်းကြလာတယ်။နှင်းတွေတဖြည်းဖြည်းပါသွားတော့တယ်။ထောက်တာမင်းထင်းကျော်တို့တွေမှာလဲခီးပန်းလာခဲ့တည်းများတညတာအနားယူလိုက်တာကြပင်မမှုတွေပျောက်ပြီးတော့လမ်းဆန်းမှုဖြစ်လာတယ်။ဒါကြောင့်မနှက်စာစားပြရနဲ့အနီးပအဝင်ကြည့်တဲ့သားတွေကိုလိုက်ကြည့်ဖို့ပြင်ဆင်ကြတယ်။အတန်ကြာတဲ့အခါမှာအပြင်ဘက်မှာရှိတဲ့အဖွဲသားတယောက်ကဆရာအပြင်မှာအိတ်တွေရောက်နေတယ်။ထောက်တာမင်းထင်းကျော်အံ့ဩသွားတယ်။ဘယ်ရတယ်လဲ။မသိဘူးဆရာအမျိုးသမီးတယောက်ပဲ။လှတာတော့အတော်ဦးလှတယ်။တဲဝမှာအမျိုးသမီးတယောက်ရက်လေတယ်ဒေါက်တာမင်းထင့်ကျော်မြင်တဲ့အခါမှာအပြုံးနဲ့နှုတ်ဆက်တယ်ကျွန်တော်ဒေါက်တာမင်းထင့်ကျော်ပါကျွန်တော်ကိုတွေးကျင်နေဆိုလိုပါဟုတ်ပါတယ်အကူအဒီဖွဲ့ရဲ့ကောင်းဆောင်မလားမြန်မာပြည်နဲ့မြစည်းမဒေတာရဲ့ရှင်ဟောင်းသူတေသနာလို့ပို့လာတာလို့အဖပြောတယ်ဟုတ်ပါတယ်ဒီဟာကျမနာမည်ကကိတ္တရီပါကျမရဲ့အဖဥတီပါလို့ခေါ်ပါတယ်အကူကျမလာတာတခြားတော့မဟုတ်ပါဘူးကျမအဖအကူတို့အလဲဖိတ်ခိုင်းလို့ပါအရှိဘဟိမွေတာတောင်ကျော်ပါဟင်ဦးထမိုးရှင်ကဒေါက်တာမင်းထင်းကျော်နာကိုကပ်ပြီးဆရာလိုက်မသွားနဲ့နော်ဒါမရိုးတာဘူးမိစ္ဆာတွေကဆရာတက်ချင်လို့ဥပဒ်တမြင်နဲ့လာခေါ်ရပဲဖြစ်ရမယ်တတိထာနော်လို့တူတူတတိပေးတယ်ကျွန်တော်တို့အဖွဲ့ကလူတွေအများကြီးဆိုတော့လိုက်ရမှာအားနာစရာပဲဆရာနဲ့တယောက်နှစ်ယောက်လောက်လိုက်ခဲ့ရင်ဖြစ်ပါတယ်နောက်တစ်ခါမှပဲအားလုံးဖိတ်ပါမယ်ကူလလာဖိတ်တာကျေးဇူးတင်ပါတယ်ကျွန်တော်တို့တောင်းရလိုက်ခဲ့ပါမယ်ဒေါက်တာမင်းထင်းကျော်ညီမဥပန်ခေါင်းတို့လိုက်တော်ဖို့ပြင်ဆင်ကြလေရရွာပြန်ရောက်တဲ့အခါမှာကေတရီကတယောက်ထဲလာတာမဟုတ်ပဲတခြားအဖော်နှစ်ယောက်နဲ့လာတာကိုတွေ့လိုက်ရတယ်သူမရဲ့အဖော်နှစ်ယောက်တို့မှာစန့်ခိုင်တောက်တင်နဲ့ယောက်ျားနှစ်ယောက်ဖြစ်ပြီးတော့ရွာအပြင်တကားပေါ့ဝါမှာစောက်ဆိုင်နေကြတယ်လမ်းတဝက်မရောက်မီပါပဲသူတို့တောင်းအောင်စလုံးရဲ့တစ်ခုလုံးမှာချွေးတွေရွှဲရွှဲနေနေပြီသူတို့လာခေါ်တဲ့ကေတရီနဲ့လူနှစ်ယောက်ကတော့သွားနေကြဖြစ်ပုံရတာကြောင့်ဘလို့မှမထူးကြပဲသွားမြင်သွားနေကြတယ်။တောတောင်အထက်တက်ကိုသွားဘူးလာဘူးတွေဖြစ်တာကြောင့်အတော်အတန်အပင်ပန်းခံနိုင်သူတွေဖြစ်ကြတယ်။နောက်ဆုံးတော့သူတို့တွေတောင်ချေကိုချွတ်မော့ရောက်သွားကြလေ။သူတို့ဝစ်စင်လားဝစ်စာအားလုံးကတော့ရေနဲ့လောင်ချတာတလို့ရွှွှဲရွှဲဆူနေတော့တယ်။ထိုနေရာရောက်တဲ့အခါမှာလူငယ်လေးဖြစ်မျက်စိလဲလဲနဲ့နေမှာပါ။ဒေါက်တာမင်းထင်ကျော်နာကကပ်ပြီးတူတူပြောတယ်เสียตริถามมิล่ะโฮเม้งကလေးရောจั่นอผ่อนี่ยောက်สโลติยอมมาช่วยมั่วถั่วจาอลูเรยอห่มมาห่อเยล่ะไม่ติยอดาก็ตัวรัวดีเนี่ยดีแลนี่โตณีจาผิดไปอเลอจิ่นยะนี่ลุงกูโลตะตองตะตาตั้วနိုင်น่ะผิดมาบ่ลุงอุบันกองว่าหมัดฉะฉาเลยเนี่ยยောက်ได้คํามาต้อตดอเนี่ยตดอซีโอตะดันช้าท้ายเนี่ยเอายောက်ตั้วจาเลยเกเตรียขอราจาโทช้าท้ายซีอผ่ออ่ะจ่อวนตั้วได้คํามาตะผัดต้ออุ๊ดเเละฉะเป้ตันลุงอตันอ๋อမတဲမကွဲကြလိုက်ရတယ်ပြီးတော့တောအုပ်ထံဝင်လိုက်တဲ့အခါမှာတစ်ပင်တွေပေါ်တော့လကတစ်ပင်ကွဲခြုံကွဲရတော့လကအဝတ်နဲ့တွေခြုံလာလို့အချို့ထွက်လာကြတယ်ဒေါက်တာမင်းထင်းကျော်ကအိတ်ထက်တနက်ကိုဆွဲထုတ်လိုက်တယ်ထိုအချင်းရောင်မြင်လာတဲ့ကေတရီကနောက်ကိုပြန်လှည့်လာပြီးတစုံတရာပြောလိုက်တာနဲ့သူတို့ရန်မူဝတ်ကလာရဲ့လူမဲရီမှာတောရဲ့ကိုပြန်ဝင်သွားလေတယ်ထို့နောက်တောရဲ့ဆက်လျှောက်လာစင်မှာတောတရိစံမျိုးစုံတို့မှာသူတို့တပါပါလလလက်သွားလာနေအောင်တွေးကြရတယ်အမြင်အပြင်းတော့ထူတော်ကြီးမှာတရိစံဘောင်းစော
လလခွင့်ပေးထားတယ်တဘာဝဖိမဲ့တော်ရင်နဲ့တဒန်တူနေတော့တယ်အတန်သာတောင်းမြင့်ခံမှာတော့ကြောက်တောင်နေရာမှာပြုတ်လုပ်ထားတယ်အစာဦးတွေရှိအောင်ရောက်သွားကြလေတယ်ထိုးဘူးမှာထိုးနေသူနဲ့သားတွေဟာမိစ္ဆာအနေနဲ့နေရာလို့ထင်သေးပေပြောဆိုနေကြတယ်စကောမကူပဲဖြစ်လေတယ်ထိုးဘူးဘဝရောက်တဲ့ခါမှာကေတရီနဲ့အတူလိုက်လာလူနှစ်ယောက်ကအပြင်မှာနေခဲ့ပြီကေတရီဟာသူ့တောင်းရောက်ကိုကိုယ့်ရဲ့အတွင်းမ
နေရာတိုင်းအခန်းတိုင်းမှာစကရိယာနဲ့အလုံးလုံးနဲ့လူများစွာကိုတွေ့ရတယ်။ဆက်လက်လျှောက်သွားလေရာအတွင်းမှာရောက်တဲ့အခါမှာကေတရိယာအခန်းတစ်ခုလည်းကိုခေါ်သွားလေတယ်။ထိုအခန်းထဲမှာစပွဲကလထိုင်တွေရှိပြီးတော့ကြောက်ပြူသားတွေနဲ့ထုလုပ်ထားတယ်။ကေတရိယာကထိုအခန်းထဲရှိကလထိုင်တွေပေါ်မှာနေရာပေးပြီးနောက်ဖက်အခန်းထဲကိုဝင်သွားလေတယ်။ခဏကြာအခါမှာတော့ထိုအခန်းထဲကအသက်ရွယ်ကြီးရင်လာတဲ့ဆရာကြီးဦးဆက်ကတီပါထွက်လာလေတယ်။ကူလိုမြန်မာပြည်သားမိတ်ဆွေနဲ့တွေ့ရတာများစွာဝမ်းသာရပါတယ်။ကျိုးရဲ့နာမည်ကစက္ကတိပါပါ။ဥတီပါလို့ခေါ်နိုင်ပါတယ်။အတန်ကြာတဲ့ခါမှာကေတရီပြန်ရောက်လာပြီးတတုကွက်နဲ့ထည့်ထားတဲ့ဖြော်ရည်ကိုချပေးတယ်။အကိုတို့ခေးပန့်လာတယ်။ဒီစေးဖြော်ရည်တောက်လာရင်ချက်ချင်းအမောပြေသွားပါလိမ့်မယ်။ဒါက grapefruit တိအနှစ်ကိုပြားရင်နဲ့ရောဆက်ပြီးတော့ကြောက်သွေးအစ်စ်နဲ့ဖြော်ထားတာပါ။တောက်ကြပါအောင်။သူ့ရောင်နဲ့သူ့ရဲ့ဖြော်ရည်ကိုတောက်လိုက်လေရာအေးညာသွားပြီးခဏချင်းမှအင်အားတွေပြန်ပြည့်ဖြူလာတယ်လို့ခန်စားလိုက်ရတယ်။ခဏကြတော့ဥတီပါပြောတယ်။ကျိုးလဲမြန်မာပြည်သားတယောက်ပါပဲ။ဒါမဲ့ဒီကိုရောက်နေရတော့တော်ကြပြီဆိုပါတော့ဒါတက်မိတ်ဆွေတို့ကမင်းစိမဒေတာကိုဘာအတွက်လာလဲ။အလေပဲလား။မဟုတ်ပါဘူးကျွန်တော်တို့ကရှေးဟောင်းသူတေသနာအဖွဲ့ဝင်တွေပါ။မင်းစိမဒေတာမှာရှေးဟောင်းလူမျိုးတွေရဲ့အကြောင်းနဲ့အသက်ပညာအကြောင်းတွေကိုလေ့လာဖို့လာတယ်ဆိုပါတော့အထူးသဖြင့်တော့စကောမပညာတွေလေ့လာခြင်းလို့ပါ။ဒီပညာတွေကအရင်နှစ်ပေါင်းများစွာတော့ရှိခဲ့ပါတယ်။ဒါမဲ့တဖြည်းဖြည်းတိမ်မြုပ်ပျောက်ွယ်သွားပါပြီ။ဒါထက်ဥတီပါဒီမှာလုပ်နေတဲ့စက်မှုလုပ်ငန်းတွေကဘယ်လိုလုပ်ငန်းမျိုးတွေလဲ။ကျုပ်ကစက်မှုပညာဝါသနာပါတော့ဒီလိုပဲတီထွင်ကြည့်နေရပါ။နောက်နှစ်ပေါင်းများစွာကြာတဲ့အခါမှာမိုးပေါ်ပြန်တဲ့ရင်တွေပင်လယ်မှာအချိန်ကြိုင်းနေနိုင်တဲ့ရင်တွေလှုပ်ဖို့တွေတော့ရှိဝဲတယ်။နောက်ဆုံးမအိုမနာမတင်နိုင်မဲ့လူတွေရောအစားတို့လုပ်ပြီးတော့ကျုပ်လုပ်ငန်းတွေမှာအသုံးချဖို့အထူးရည်ရွယ်ထားတယ်။ကိုမိတ်ဆွေတို့တကူတကဖိတ်တဲ့အကြောင်းကတော့တကယ်လို့ရှင်းရောက်သူတေသနာလို့ကြာရင်ဒီနေရာတဝိုင်းနဲ့ဝဝေးမှာလို့ဖို့နဲ့ကို့အလုပ်ထက်တခြားကိစ္စတွေစိတ်ဝင်စားဖို့သတိပေးခြင်းလို့ပါဘာလို့လဲဆိုတာတစ်စိတ်လောက်ရှင်းပြပေးပါလားလူလောကမှာတာမဟုတ်ဘူးအားလုံးအတွက်စီးဆိုတာတိတ်ပြီးအရေးကြီးတယ်ဘယ်နေရာမှာပဲဖြစ်ဖြစ်သူစီးကိုစီးဆိုတာထားရတယ်စီးကြော်တယ်ဆိုတာကျန်တဲ့လူအနောက်အရှက်ပေးရပါပဲမိတ်ဆွေတို့ကဒီနေရာအတွက်လူစိမ့်တွေဆိုတော့ဒီနေရာအကြောင်းတို့ဘာမှသိမှာမဟုတ်ပါဘူးဒါကြောင့်ကျုပ်ကခေါ်ပြီးတော့ပြောပြတာစိတ်ထဲမှာတော့ဘလို့မှမထင်ကြနဲ့နော်အခုလို့ခေါ်ပြီးတတိပေးတာဥတီပါ့ကိုကျေးဇူးတင်ပါတယ်တခုတော့မေးပြစီကျွန်တော်တို့ရောက်နေတာဘလို့များတိလို့ခေါ်ဟိုင်းနေဆိုတာလေးလဲသိကျင်ပါတယ်ကျုပ်ကဒီနေ့မှနေရကြပြီဆိုတော့မသိရမရှိပါဘူးမိတ်ဆွေတို့အခုလို့ခေါ်ပြီးတတိပေးရတာအားလဲနာပါတယ်ကုလို့ပြကျေးဇူးတင်ပါတယ်ကျွန်တော်တို့ပြန်ပါအောင်မယ်ကောင်းပါပြီသမီးရဲ့ဧည့်သည်တွေကိုနေဆက်ထိလိုက်ပို့ပေးလိုက်ပါရခောက်ကိုလည်းခေါ်သွားပြီးတော့မိတ်ဆက်ပေးလိုက်ပါကေတရီကလက်ခုပ်သုံးချက်တည်းပြီးခေါ်လိုက်တဲ့အခါမှာနောက်အခန်းထဲကထွက်လာတဲ့ခြေတံကိုကြားလိုက်ရတယ်ထိုခြေတံမှာညာဘက်မှာသူတို့ကြားလိုက်ရတဲ့ခြေတံမျိုးဖြစ်တော်တယ်ရခောက်ဆွေလူမှာလူလို့ဆိုရပါမယ်လူနဲ့လုံးဝမတူပဲလူဘလူးနဲ့တူတဲ့လူထွားကြီးတယောက်ဖြစ်လေတယ်အရက်ကလည်းတာမန်သွေးတန်းနှစ်ဆမြင်လေတယ်လူဝန်းကြီးတကောင်လိုစံတက်ခတ်ထန်လာတယ်ကေတရီယာသူ့ကိုခေါ်ပြီးစီးထားတဲ့နေရာထိလိုက်ပို့ပေးလေတယ်။ထိုနေရာရောက်တဲ့အခါမှာသူတို့နှုတ်ဆက်ပြီးတော့ခူရှိယာကိုပြန်သွားလေတယ်။မြည်တော့မဖြစ်စေနောက်ပိုင်းမှာတော့ထူးဆန်းတဲ့အကြောင်းတွေနဲ့ထပ်ပြီးတော့မတွေ့ရတာကြောင့်ဒေါက်တာမင်းထင့်ကျော်တွေမှာသူတို့ရွေချက်တိုင်းသူတည်တနာလုပ်ငန်းတွေစတင်လုပ်ကင်ကြတော့တယ်။သူတို့ကလူနှစ်ဖွဲ့ခွဲပြီးတော့လုပ်ကြတယ်။တစ်ဖွဲ့ကိုဒေါက်တာမင်းထင့်ကျော်ဦးဆောင်ပြီးနောက်တစ်ဖွဲ့ကိုဦးပန်ကောင်ကဦးဆောင်လေတယ်။သူတို့အဓိကထားပြီးတော့ရှောက်ပွေလိလာနေရာတွေမှာပါတလီပုဒ်တာဗဟုထားပြီးတောင်ဘက်မှာနေရင်စရာမြစ်အထိကို၎င်းမြောက်ဘက်နဲ့အရှိယုံဘက်မှာရှိရဲခင်းကမြင်နဲ့ပြမပုဒ်တော်မြစ်အထိအတွင်းမှာရှိကြတဲ့ဗုဒ္ဓကာယတော်ဝိုင်တရပီတရသွားရောက်တူဖို့လိလာကြတယ်အဲ့လိုလိလာရမှာရှေးနှစ်ပေါင်းများစွာလူတို့အခြေချနေထိုင်ကြတဲ့နေရာတွေဖြစ်ပြီးတံပိုးမဖြတ်နိုင်တဲ့ရှေးဟောင်းအမွေအနှစ်တွေရော
two polila, two sheetare. Turia, she a car, Sakoma, a tabinow. That's when to read a sunway, neat hangitare. Shazajo, a two lila gitare. Shazajoa, vi happy nay, muro. But an amu at Domba, Tausanga, my gangway, Kara mute no miopama. She lee, eh? Shazajoma, mute the den, lonzoa she, she hung the near pilly, eh? ดาวดาเมเทจอรอตุเรตนาลงงานเนาะนันเนียคอยไปเลยอ่ะมาตรุอพยายาซะจูบมาลุบไปอุบังกองโนอพยารอหิมวนดาชิเปเนตจอตั้วหยอกลีลาจาเดอุบังกองโนอพยาตะหยอกกะตุเรตนาลงงานเนตุพ่อเนยตอซะตเนียตเรตกองแลญินลายารอตะนัตตะละกุซวยไปรอตเรนอกกุไลปิดเดตเรอ่ะตุนอกกะเย็นตุไลลาราวติรอตุถั่วลายตออุเตอเปลี่ยนวนปิ้วจูซาเดตุดอ ตุ๊ถั่วไล่ซิโอไม่จอมมีมาตะนั้นเนี่ยปิดตะดาคันลายได้ตะนั้นจีซะปฐมอัจฉะที่มาแม่ๆญีบอเลยจ่าตัวไปคณะจ่าได้คามาฉะจิ้นเปลี่ยนถ่าลายตู้ต่อตะนั้นตะมาฉะจิ้นอนาหยอกลาไปอูก้าวนอกตีไปนอกตะฉะทับปิดไล่ได้คามามีจ่าวาเลยเดตรุเปลี่ยนได้คามาทูตระเรอสะคั้นโอเตยอยู่ลาเกจ่าได้สะคั้นโอยอกดอหิ้งหาตั่วตระเรอผัดไล่ได้คามาทูซ้ําหมู่ตุยยาได้ ตามมันไม่เข้าไปอแท้มาสักกริยาตัดสินได้สะยุติยุผิดไปแล้วเด้ตะนัดตันยาสักกริยาเฉุที่มันไล่ตาจาตระเรียวยากแก่ดาผิดเลยอเกลุตาสักกริยาโยไม่ที่ก็ไม่ปิดสิทูตวยโพลูนี้เนี่ยมาพั้นไหนมามาหอตระเรียวโกเรมาแท้ตาสักกริยาโยซิซิเจ้ขามาอัจฉะปะไอ้ตันกั่วปอมาอเนียงปะไปละตันเนี่ยญิงตัดนี่แหละอตอทุซั่นน่ะเว้ย ကျွန်တော်တို့ကတရေဦးတွေ့ရတယ်ဟင်းစားအတွက်ဆိုပြီးတော့ဝန်တာအရာပြည့်ယူလာတာဒီရောက်မှာပဲစိတ်ရုပ်ဖြစ်နေမှတည်ရတော့တယ်ဒါကဘာမှစဉ်းစားစရာမလိုဟိမွေတာတောင်းချေရဦးစက်ကဒီပါလွဲပြီးတော့ဘယ်သူမှမဖြစ်နိုင်ဘူးသူနေရကူရဲမှာလဲစက်ကရိယာနဲ့အလုံးလုံးနေအောင်တွေ့ခဲ့ရတယ်ကျွန်တော်အထင်ပြောရင်တော့လေအလုံးလုံးတဲ့သူတွေရောက်မှလူအစစ်ဟုတ်ရလားမသိပါဘူး ဒီလိုတော့ဖြစ်မှာမထင်ဘူးသူ့အလုပ်သူ့လုပ်ပြီးတော့ကျွန်တော်တို့ကလည်းကျွန်တော်တို့အလုပ်လုပ်ကြတာပဲဘာမှမဆိုင်ပါဘူးသူနဲ့မပတ်သက်ရင်ဘာမှဖြစ်မှာမထင်ပါဘူးလို့ထောက်တာမင်းထင်ကြွားပြောတယ်မပတ်သက်ဘူးဆိုမှအခုတော့ပတ်သက်ရပြီထင်တယ်ဦးစက်ကဒီပါရဲ့စက်ရုပ်တကောင်ကျုပ်တို့လူရပြတ်သက်ဖြစ်စည်းလာပြီလေသူကြီးနဲ့ပါမလားဒါတော့စောင့်ကြည့်မှသိရမှာပဲညပတ်ရောက်တဲ့အခါမှာတော့
nào mà cháu mới phải ở đây bỏ lại. Ở đây cháu học biết đâu cả mà, tôi phải ở lúc tạm thời mà, chú biết xem biết này thằng này, tôi anh này mà, ta biết nhau tôi lại ở đây. Lê bên trong mà, bên thằng này yêu tôi thôi này, bên nhà tạm thời chỉ khai ra cho, bữa sáng này nó không nuôi à, tôi đi thoát biệt, ta biết nhau phải lấy đấy. Ta tiêu yêu quên tao vào đấy rồi đi ra đấy.先都包了了地站那边，冇干嘛了哟。路得地也看下，乌沙卡地方呢，等你们又不等你呀没？对了，谁也不留十六钱嘞。周家人那么少不？我估计他走路都得拉表烟沙呗。你看你这条手拉嘛呗？对了，这户户都变阿妈呗路，不要来这看嘛，真亏待人阿咯，跟过钱没丢家。都罗对，不乌出来皮呀了。没拉巴给呗，老太爷那眼咋来的？请你们出差来看嘛，不嘛再别批大病哟。明明老些需要有十六家的，一路老年嘛，等下嘛怎么陪呀？吃顿有家呀呗，也没有啦呗。明明人家路条对送多里的，对送么嘛一样路一带，那边你看呀啦，到咱们听着了嘛，这拍烟多么对呀呗，第二不了阿达看你阿拉家，我看这家讲的路。多大批事下来搞来嘞？真的都不话嘞，现在都来到台上里面啥，哪没被对进来多啦呗？真的都也都不他嘞，对进没办嘞。偷看五本岗啊，别对也好办呗，不都多大一嘛五本岗啊嘞，得查爬山啥子水里路嘞，五十家地爬呗偏嘛不？真的都那得靠他对进嘞。头脑到达明天早你妈五本岗呢，五天没寻到理由啊，是干嘛故事要拖拉给查嘞？都等不他来，谁那要得看嘛？你妈妈得提别。
เสียทีซื้อจ่อเวรไอเดียทุกคนเนี่ยอเมี้ยจ่องเลยชีเอ้บลูหลบมาเลยควินาร้องวนยามมาเว้ยเลยตู้มาตะนัดฤปาราเว้ยกูยังมุลายเนาะปิดตาเป็ดตะนัดอยู่อะเต็งกามิยอช้าท้ายสีเลยวนจาเลยเอ้หลูวนไล่ตาเนี่ยเพเนี่ยปอลาได้ไม่ตีเด้ฉะเป้แต่โซไม่เต็มไม่กล้วยจ้าไล่หาไปเองนะต้อนแน่แท้อ่ะลูเมยเนี่ยเอาถั่วละอะวินน่ะจีวิสินท่าราจายุคตัวไม่มีอ่ะใบแม้ตอกตีนตันมาเนี่ยโกหันเลยก็ชื่อจ๋าเลยตรัวยังไม่วุ่นวายละคามาดอกเตอร์ไม่ทิ้งจ๋อเลยว่าตะนัดတွင်เนี่ยปิดไล่จ๋าเลยเนี่ยเอาสโลอตอวุ่ยอย่างเล่นถั่วมาจ๋าเลยだแม้ขณะจีนมาเปลี่ยนก้งถั่วละราจานอกตะเฉ็ดสิทับปิดดอมาอตีติ่งใหญ่จ่าตัวรอเลยตรัวสะวนละรอนอกถัดลูเมยฤထလာကြပြန်နေထို့အချိန်မှာအစာဦးရရှိရပကာထူးခြားတဲ့အချက်ပေးတယ်လို့ပေါ်လာတော့မရှိမနောက်မှာသူတို့ပဝိုင်းထိုက်လူမယ်တွေမှာနှောက်ကြောင်းကိုပြန်လှည့်ကြတယ်ခဏကြတဲ့အခါမှာဦးစက္ကတိပကိတ္တရီနဲ့ရက္ခတို့ရောက်လာကြတယ်ရက္ခမှာတာမန်သူတွေထက်အလုံးအထည်နဲ့အရက်ကနှစ်ဆနေပါကြည်လျာသူတို့မော့ကြည့်ရတယ်ไอ้เตียวဝင်လာရင်ဘလို့အခဲနာမျိုးဘလို့ကျူရမယ်လို့ပြောမထမရကျုပ်ရဲ့အဖြစ်ပါပဲအခုလိုမိတ်ဆွေတို့တို့ကမလို့အပဲအနှောက်ရှက်ဖြစ်သွားတာတောင်းမှန်ပါတယ်လို့ဦးစက္ကတိပါပြောလေတယ်ရပါတယ်ဦးတီပါအခုလိုဖြစ်ရတာစိတ်မကောင်းပါဘူးကျိုးတို့ကိစ္စရှိလို့လာတာပါအခုဒီနေ့တဝိုင်းမှာသူတေသနာလုပ်ရင်ကျိုးတို့တို့အနှောက်ရှက်တွေတွေ့နေရတယ်ဦးတီပါဒီရပိုင်းအတွင်းကျိုးတို့လူနှစ်ယောက်တောင်အသက်ခံလာရတယ်ဒီလိုကျုပ်ဘာများအကူအညီပေးနိုင်မလဲကျိုးအခုလာဒီကိစ္စပြောချင်တော့ကျိုးတို့အနေနဲ့ဒီနေကိုရောက်လာတာဘသူမှနှောက်ရက်ဖို့ရည်ရွယ်ချက်မရှိဘူးတကယ်လို့ကိုယ်လုံငယ်ပြက်လာနှောက်ရက်လာရင်တိခတ်မှာမဟုတ်ပါဘူးရှားတဲ့နီးနဲ့တုတ်ပြန်မယ်ဆိုတော့သိစေချင်လို့လာပြောတာပါမိတ်ဆွေရဲ့စကားကဒီကိစ္စနဲ့ပတ်သက်ပြီးတော့ကျိုးတို့အပေါ်မှာတန်တရားရှိနေပုံပဲကျိုးတခုပြောဝန်တာရှိတယ်အခုကြုံတွေ့နေရအန်တီနဲ့ပတ်သက်ပြီးတော့ကျိုးတို့နဲ့ဘလို့မှမတက်ဆိုင်ဘူးဆိုတော့သိထားစေချင်ပါတယ်ဒီစကားကြတာဝမ်းတာပါတယ်လူပဲဖြစ်ဖြစ်တရိတ်ဆန်ပဲဖြစ်ဖြစ်သူ့စီးကိုစီးဆိုတော့ရှိကြရအကောင်းဆုံးပါပဲမန္နာပေါ့စီးကြော်တဲ့သူဆိုတာအပြစ်ရှိရပဲပေါ့အခုပဲကြည့်လေမိတ်ဆွေရိုးတွေကကျုပ်ရခွင့်ပြုချက်မရပဲနဲ့ကျုပ်တတ်မှတ်ထားတဲ့စီးကိုကြော်ဝင်လာကြတယ်ဒီတိုင်းဆိုရင်တော့မိတ်ဆွေရိုးမှာအပြစ်ရှိနေလို့ဆိုရမှာပဲအချိန်လေးကတင်းမှသွားပြီးတော့မိတ်ဆွေအစင်ကရှင်သူအစင်ကိုရောက်ခံနေမှာပဲကေတရီကဒီအကူကျမပဲတောင်းပန်များစေနော်အကူတို့တွေ့နေအခက်ခဲရောအချိန်နည်းနည်းလောက်ယူပြီးတော့အဖြေပေါင်းစောင့်ကြည့်စီချင်ပါတယ်လို့ပြောတာကြဒေါက်တာမင်းထင်းကျော်တို့လည်းနောက်ကြောင်းကိုပြန်လေလာတယ်ဦးစက်ကဒီပါနဲ့ရက်ခါရီရောကနောက်မှကြံခဲ့ကြပြီကေတရီကနေကြစီယိုနာအထိလိုက်ပို့တယ်ကျမအကူတို့ပြောစရာရှိရဲ့မနေ့ပြန်လာပြနေညမှာဒီတော့အုတ်ရဲ့အရှိဘန်နာကိုအကူလာနိုင်မလားကျမစောင့်နေမယ်ကောင်းပြီလေကိုလာခဲ့ပါမယ်နောက်တနေ့လာပြနေရောက်တဲ့အခါမှာဒေါက်တာမင်းထင်းစောတယောက်တည်းကီတရီချင်းထားနေရသွားဖို့ပြင်တော့နီမောင်ကစိတ်မချစွာနဲ့ဆရာတယောက်တည်းဖြစ်ပါမလားသူတို့တွေကစိတ်ချတာမဟုတ်ဘူးနော်ကျွန်တော်အဖော်လိုက်ခဲ့ရမလားရပါရဲ့နီမောင်ငါတယောက်တည်းပဲသွားမယ်ခေါင်းဆောင်ဆိုတော့အဖွဲသားနဲ့ပတ်သက်လာရင်အားလုံးကမှတာဝန်ရှိရဲ့ဒီကိစ္စကိုရအောင်ဖြေရှင်းမယ်လိုအပ်တဲ့လက်နက်ပစ္စည်းအချို့ယူပြီးတော့ရွာတကားပောက်ကနေအပြုံထွက်လာတယ်တန်ကြားတဲ့အခါမှာလေကွင်းကိုကြော့ခဲ့ပြီးတောတန်းနဲ့မနီမိုးရောက်တော့ထူးခြားတဲ့အတန်ကိုသတိပြုမိလိုက်တယ်။တလဲချင်းလန့်လိုက်ခြေတန်းကိုကြားလိုက်ရတာကြောင့်နီးရတောင်ကုန်းတစ်ခုပြေကိုပြေးဝင်ကပ်ပြီးတော့အခြေအနေကိုစောင့်ကြည့်လိုက်တယ်။ခြေတန်းနီးလိုက်တဲ့အခါမှာမြေကြီးရောင်တိတ်တိတ်တော်လာတယ်။မကြမီအိမ်မဲကြီးတစ်ခုကတောင်ကုန်းမို့ထိုးကျလာပြီးခြေတန်းလည်းရက်သွားတော့တယ်။ဒေါက်တာမင်းထင်းကျော်ဝင့်နေရနဲ့အသာမောကြည့်လိုက်တော့ဘာမှမမြင်ရပဲအိမ်မဲကြီးတစ်ခုတောင်ကုန်းမို့ထိုးကျနေရဲ့။သူလုံးဝမလုပ်ရဲပဲတလန်းချင်းလန်းသွားခြေတန်းရတောင်ကုန်းကတဖြည်းဖြည်းပြန်လဲဝေးသွားပြီအတန်ကြာတဲ့အခါမှာပျောက်သွားတော့တယ်စိတ်ချရလောက်တော့မှတောအဆက်ဘက်ကိုဆက်ထွက်လာတယ်သူတောဆန်နာရောက်တဲ့အခါမှာကေတရီထွက်လာတယ်အကူရောက်လာပြီလားလာတနည်းသွားကြရအောင်နော်ဒီနေ့ကအန်ဒီရဲ့မကင်းဘူးမင်းအကူဘယ်ကထွက်လာလဲကေတရီဒါရီနောက်မှပြောပြရစီအကူခုတော့ဒီညနေအမြန်ဆုံးသွားရအောင်ဒေါက်တာမင်းထင်းကျော်လည်းသူမခေါ်ရတာကိုလိုက်သွားတော့တယ်စစောဒေါက်တာမင်းထင်းကျော်ပုံနေတဲ့တောင်ကုန်းနဲ့မနီမိုးဝေးမှာတောင်ကျော်တစ်ခုရှိလေရဲ့ကေတရီကသူ့ကိုထူတောင်ကျော်ပေါ်ခေါ်သွားတယ်
当朝不嘛得变出席呗，突然冷静了，老杨忙完完二妈，十个妈姑十看，一扫乌溜，冷面来呢。给姑把人家表姐洗了来给他哩，这差了没把姑，姑罗瑞丁的到外妈，这一点年嘛留家吧，他们没，十个妈姑到外姑了，没拉我表姐妈嘞。怕走嘞，没那么远就怕嘞。明路拍龙年算嘞，别别我妈不。怎么了？他有地瓜没洗吧？阿龙阿爸是在哪里呗？昨天的苦龙妈是路的，得瑞山的阿龙阿爸在找伢嘞，都得输得先输人先伢嘞。他吧了，第一个嘛是路的，得瑞山的阿龙啊，路也是得瑞山是的好在啦。我听哪了，乌地把地砖拿来，谁有地路听呢？哎呀，好啦。好吧，哥，昨天我见到苦老妈是耶，路的德瑞山多米啊，阿爸也是讲嘛，这边伢比老他嘞，谁有对面话嘞？路也是对来是吧嘞？过些嘛要年没有？怎么阿爸没他路也是吧阿哥耶？第谁有对啊？路的那块苗都来，我的爸爸路老对是吧？等于不别话啦。第嘛些路的德瑞山呀，路也是德瑞山是对呢，都来是吧？路的要地段诶，爱路就呗，都要十个码这边伢呢，隔壁也特别，得准备他了吧？阿拉家路一些点呢，快秒钟的呀，他们阿爸看的秒不都慢慢捏哟，都对面等路边伢嘞，都阿没有披衫的都说，阿得啥新闻呀？天边里是嘞，阿拉家是的秒阿诺走家伢嘞，阿爸屋里吧，是那帮伢耍个呀，啥子就到外面去个嘞，十个码这边伢去嘞，那送有十百个。都是嘛，十个嘛，这边人来不得的，路还没单位去的。姑罗别别啦，没有代表技术的嘛，给得哩。姑没有姑检查的那米吧嘞，没有对下看嘛，都靠的嘛，你捏路听米的。等你再呢，姑罗提前先来不话的呀，给得钱嘛嘞，他姑爷的嘛是的，都啥子卡表了吧，给得哩路表呗。到大门听着啊，给得哩路呢，来给的朋友收卡米，表来的看嘛。都唔要攞外大呢，等下十块冇钱你下嘞。土伢子都恁要打，等下先做了，你对给嘞算，那麻烦。到他们提早，是看我表来看嘛，你妈话，伢子都中毒个，俺爹找表表里嘞。虽然伢边拖大尾对么找，吃得边边呢，也没要来嘞。弟弟看到真老阿龙，不都慢慢一边呢，等你阿是嘛，保命少你给咋啦？จนเราเล่นในเดมิวเนี่ยไว้ทุกทีไล่ดอเลยลูร้องมันตัวยาวมีกุ้งวิลลูพาลูลูใครยี่เป็นมียาเอ้อเนี่ยจนเราเล่นตอนนั้นเนี่ยไว้พี่จ้ารอไอพี่คนทั่วไปตัวละตัวลายาเลยตัวทุกสนามเลยลูตัดเดียกันก็เทปจังเลยไม่ใช่แต่ใช่เลยไอยี่เทนี่บอกท้าวเองตัวยาทั่วทุกโกเรียเลยชิโอชิยาไม่รู้อารมณ์ตัวยาจู่เทนเปียวไอเนาะกูเปียวลูตัดมาตัวยาทั่วทุกเปียวนี่สิบุพี่ท้าลูยี่วิตัวเลยทายเลยมองเนี่ยมันมีนายอุบันกางเปล่าเราพี่นายเนี่ยพี่ท้าสุราก็เปล่าด้วยส่วนอาชีพเขาต้องพี่ว่าเลยพี่นายมาเลยพาไปพี่ยังยันตัวแต่พัดแต่ใครด่าแข่งใจเลยกูจะดูว่าเปลี่ยนแต่ข้างในเนาะจริงนะเสียไปบ่เราไปยังดีมาเราตัวพี่ตาเรียอุทัมโมชินุมีท้าสุรีบ้าตัวย้อนนี่จ้าไปแต่ที่เนี่ยนี่จ้าอันเดียร์ยังนี่เลยเนี่ยกูยังดูเรามาอุทัมโมชินะตัวยังตานี่เอาพี่เด็กคนจานเนี่ยคนตาตมีชมาลารูบาตีแต่มันนี่สิเบตุลุพ่อเนี่ยยอบยอนี่สิเลยนี่มาเนี่ยชมาลารูมาเช่นนี้มุปูลาจารอเลยกูนี่มาเอี้ยทีมิสิมาติดดาวยาวผู้ไรแต่เขาเนี่ยเขาดอยาวผู้เรียมาละยังมาพิทักษ์สายเป็นเนี่ยปูวิโยกเลยในไทยเนี่ยสุราพี่ว่ามันมันนี่จ้ามันเนี่ยไม่สุดสกัดได้เส้นไปดูเป็นเนี่ยราสุราเพื่อนยามสู้นี่ลูกก่อนในนี้ไอ้บ้าไปมาแล้วยามมาพิวตีพิวยาวชนะกูเย่ที่ลูกสู้เลยจะนอนรูปยันเนี่ยขามาเลยไล่เข็บบ่ไล่ได้แล้วเขาบ้าไปไปดูว่าเปลี่ยนปู่มาเลยจะนอนแบบเปลี่ยนปู่ไปมาบ่ที่ตัวดอกเสียมาปู่บ้านเนี่ยจะนอนรูปยามไปมาเลยจะไอ้เล่ย์ย้ายชีเอ๋ยพิวจะเล่ย์ก่อนเนี่ยพิวตะกู้จีพี่ไอ้เล่ย์ย้ายชีเอ๋ยมาแล้วพิวลูกยามไปมาตัดตะลงนี่ไม่ส่วนเลยตัดตาลงถามว่าไหมโอ้
你妈也那么老，那么老是卡车，小马拉是对偏大比哦，看我大里了嘞。小马拉有钱吗？不抓药的，是不当工工不买心里的。钱嘛，多得在外面，对别人来找伢里的。路德玛利亚亲身帮的，阿别人心里那什么，你妈那小马拉的话，钱那有来比哦，心里的。后面几声过你妈，这边马拿的这都有呀，拉来打，路进来打。都啊，这边特别麻烦了，先拍木了来，慢慢听木。哎，六幺零什么？都要丢抛开那片大，等我扎了牙呗。这都愿意嘛？阿边阿古就扎了嘞。这都愿意都送掉个，你管那边来打茶？你忙着那么来么干？我就扎了嘞。看那扎了，多嘞嘛？你管干他六月条脱了呗？这都愿意拉高的。六月啊，这都愿意高干没？你那你个比地茶几来什么？这都有你也努力嘛，搬下来呗。他也从他来当中偷跑来呗，偷路安尼咯，偷跑来多嘞。尼咯，阿跑看来呀，这这都有干他那个路差来的看嘛。所以说啊，对讲路片呢，这都有伊嘛。这老说二位他变多了嘞。我庙里呢，偏偏打阿罗提来的家子女呗哟，这都有伊变多了嘛。天爷爷路远了，都来呗，请你自家里嘞。你老抱大了茶，你那边都哭了，都怨你年六月嘛，没见没散呢，我恨你了嘞。他十个嘛，别人呢，老太是有的呗，俺爹也让没地老。哎，亲妈，刚给等你啊，是呀，别等那人个丢，恁你那茶，你妈老的妈哟，头刀俺娘送干他不得赔呗，都过来嘞，偷袭又干他来的。刚给俺别人来这都月月啊 ，grapefruit 我们呢看嘛，阿婆这边那边我也记着呗。奥帕马路有面那家，什么腊肉呗？这差的多哩不过，十来片蛋多家嘞。土卡嘛，这边差哪样嘞？十一来一那边来看嘛，包抓鱼那要得看嘛，来过牛片早在看嘛咯。刚给俺这照片回来，俺都欧卡，都是需要土生哪里嘞？哎呀，悠悠俺对毛不？十个嘛比伢的楼台，俺对，那阿干么看嘞？哦嘿，这地卑鄙哦！你妈果然来了，太阳头呢，我都要脱皮呀！刚给阿边回来，我对呀，突然脑袋冲乱，吹得冲乱呢，头发高起不就啥拉的喽？阿老他妈也来等下嘞，喵喵来！是你妈臭腿你了嘞？走路快嘛，对表面是不慢，头色高起的太阳热了，弟弟也来查，都有穿的嘞。再看我右边，组长这边看嘛，五班高呢，五毛头了哇！走路又来没事呢。谁比看毛乌溜对比，太阳溜雷米，那女人乌对比一飘比，太阳也都有带点看嘛了。谁得钱为，得大比较宽大嘞。多多伢太阳路一来一看嘛，太阳边头都出嘛漂亮了嘞。土葬地一看嘛，都大门听着了嘛嘞，看人家特地补太阳嘞。太阳边头那家一边漂亮了嘛，你毛来摆嘞？土呢有嘛了，对吧？搞块比亚那家。太阳娘说：“呀，给啦，多给有的菜表叔买多啊了，熊妈拉白吃哩耶。妈拉耶，这老表叔皮啊，就是的嘛嘞，只能锻炼平板拉吧嘞，阿来拿拉吧呗。爸妈阿那些没事吧？我阿哥耶，阿哥啊，怎么老是来挨打呗？比如哭了太阳呀给啦，怎么搞块比路呀给啦？是咯，怎么嘛当没事呀不？阿哥啊来路呗，今年爸妈那么对。”这那些天嘛，对米亚里的故事了，记米亚吧。阿古罗得到老表叔平安，搞麻烦了，对米路吧。哦，大家不要把麻拉，哥我丢啥要过来啊？麻拉有身份啥的米亚吧？麻拉来看没说诶，来特别有米麻表靠多钱买？麻拉的包对比亚子？阿古阿来七千以上是个表，七千一批到哪了？乱乱拿不？把我得到单了，得啥拿么？怎么不搞嘞？身上总别困，别有麻烦。国王大人买片牛喂，咋不也是麻辣的？门口里条人呢，你大爷呀，都木要嘛，包你的包嘞，几代人来买嘞？怎么国宝嘛？大门看有灯，有谁使用来了？古龙么表示吧哦，给，对比哪路表呗？那他大了呀？你冒烟来嘛？吃惊，我偏要搞变得辣的喽，各种给人偏辣的要嘞。这是我的，这卡的也没有，小卡的没有八百里。
สักก็มากกว่าอีกทุกคนแต่สิ่งนี้ตัวเราเล่าเนี่ยแค่หนึ่งประมาณหรอกแต่ช่วงเปลี่ยนเวลาเลยอุตสาหกรรมที่บ้านเชียร์เข้ามาคือเรื่องบ้านเชียร์ที่ต้องแข่งขันเลยเจ้าตายเนี่ยทุ่งเสียบลูกทายแค่ไหนมาปีสิบปีสิบยังไม่ใช่เว้ยไอ้เสียงเปล่าไปเนี่ยมันดันหัวใจนายเจ้าเสียงวิวเฉลี่ยทุ่งเจ้าเสียงวิวประมาณหรอกจีเนี่ยบลูกทายเปล่าไปด้วยช่วงวิตาด้วยเนี่ยบลูกทายเปล่าไปมีอุสโนปีนี้ ทุกเอเซียนเอาพม่าเราอุตสาหกรรมที่บ้านได้ทำเหมือนเช่นเนี่ยตัวเดินหน้าไปว่ามาโตเนี่ยแค่ที่แค่สิ่งนี้เลยทุกแค่มาลูกแค่เช่นเดียวกันอุตสาหกรรมที่บ้านแค่ไหนมาเราถ้าทุกใจเนี่ยสิ่งนี้เอเซียนมันในมวยเขายังประมาณท่าเลยพยายามวิจัยที่ไทยเนี่ยแค่เพียงเลยทุกพยายามวิจัยกันที่ต่างทวีแค่ไหนมาจะได้ในตรงนู้นท่าเลยชอบว่าเราจะสูสีเลยแต่ชีวิตเราโกรธเลยไอ้เวสซาดันชีวิต ต้องเล่าท่าวงเลยอย่างนี้ล่ะจ้าจริงอยู่บ่อยอ่ะเส้นสีเอตัวจะช้าเล่าเกี่ยวกับอะไรไม่ใช่ทุกอย่างว่าเราชิมาทำเองแต่ยาอาทุเรศีเอแม่น้องอุตสาหกรรมที่บ้านมาลูดูลูเซ็ปเฉลี่ยลูดูกูเนี่ยเส้นหนึ่งอยู่สีเอตัวเป็นกูตบ้าว่าเส้นมาหนูเนี่ยเต็มมือละตลอดทุกที่อาศัยลูสุยามะมันตีเสกอะไรเป็นกูเส้นเนี่ยเส้นจีบแบบเฉยๆแค่จันจันแต่ละเอ็งเอาไปอะไรก็เอาละเลยอุตสาหกรรมที่บ้านตามมันเจนหนูเนี่ยเอจามี สิ่งที่บอกท่าก็ตัวพี่ตัวยาวไปไหมตัวที่อาศัยเวลาเนาะจำมาพูดตัวเองจำตัวเด็ดเด็ดกูเลยอุตสาหกรรมที่บ้านเนี่ยอุบัติเหตุมาพยายามมาได้ทำอยู่แต่ยังช่วยไม่ไปมาไอ้ยาวเงี้ยเลยตัวไอ้เปล่าตัวเองเข้ามาทุกสัปดาห์เองมันมาเลยจะทำมาเหรอตัวอันนี้เนี่ยละลายที่เท่านั้นเลยสกอมากกว่าทุกคนหรอมีห้องเจ้าหลานเนี่ยแบบเฉลี่ยเอาให้เปล่าเนี่ยรู้เรื่องเลยมีเนี่ยเลยง่ายอยู่จะดิบจะสีก็ไม่ พาจังเลยไปดูเลชเลยตู้สีเดียมาไม่เงี้ยชาปุ่นเนี่ยขนาดจ้ารอมีดาวดุยจ้าเนี่ยปงยิ่งชูปอลายปัตมารอปงยิ่งดุยอ่ะมันปีวูจะว่าเช่นเนี่ยมาขนาดจ้าเอ็คมาลู่เอชัวยูตุเนี่ยทิ้งชาลายฮะงาสีเมื่อกี้นุพี่เสียดุยอ่ะทิ้งรูปอะไรตู้ชาตีอ่ะบ่ทิ้งรูปเช่นไรงาสีเมื่อกี้นุพี่เสียอะไรไหมที่เราตัดเปลี่ยนมาอย่างไหมทูสกัดเดนุยอ่ะเป็ดเดนชันนี่ลีรอเลย มันนั่นเลยเอี่ยนูไล่เข้ามาอุตสาหกรรมที่บ้านมาทุกเจ้าในโลกมันตีรอไปเพื่อจะกระทำอย่างไอ้แม่ทุกคนรู้ไหมแม่น้องอุตสาหกรรมที่บ้านทุกเจ้าเรื่อยๆมาตีรอไปเพื่อจะกระทำอย่างไอ้แม่ทุกคนรู้ไหมแม่น้องอุตสาหกรรมที่บ้านทุกเจ้าเรื่อยๆมาตีรอไปเพื่อจะกระทำอย่างไอ้แม่ทุกคนรู้ไหมแม่น้องอุตสาหกรรมที่บ้านทุกเจ้าเรื่อยๆมาตีรอไปเพื่อจะกระทำอย่างไอ้แม่ทุกคนรู้ไหมแม่น้องอุตสาหกรรมที่บ้านทุกเจ้าเรื่อยๆมาตี
ထူကြအာယုံဖြစ်ပေါ်လာစိတ်ကြိုက်ခေါ်ထုတ်လို့မရပဲတည်စိတ်တို့ခေါ်တဲ့စိတ်ကအိပ်ပျော်နေချိန်မှာတော့လကားလူဟာဖြေရခွေနာနေချိန်မှာတော့လကားထူကြအာယုံအလုံးလုံးအီးဆိုပြီးတော့နားလေကြရတယ်ဆိုလိုတာမျက်စိအာယုံတင်ထိတ်ချုံနိုင်တယ်ကြည်ကျင်တဲ့အချိန်မှာကြည်ကျင်အောင်လှမ်းကြည့်တော့အလင်းအောင်ရှင်ရင်မြင်မယ်တခြားတော့အကြအာယုံစရော်ရီမှာလဲထူနီးတူပဲထူကြအာယုံကိစ္စမှာတော့အိတ်လို့မဟုတ် ဥပမာအဖြစ်တင်ရမနောအဆက်အသွယ်ကိုစိုက်တဲ့အချိန်မှာစိုက်တယ်လို့အလုံးလုံးခံလို့မရ။တင်းမှာထူကြအာယုံမရရှိတော့မဟုတ်။တင်းကမထိန်ချုံနိုင်တာကြောင့်ဖြစ်လေတယ်။အထက်မှာဖော်ပြခဲ့တဲ့အတိုင်းစိတ်ကအိပ်ပျော်နေခြင်းဖြစ်စေ၊ရုပ်ခန္ဓာနဲ့သိစိတ်တို့လုံးဝဖြေရနားနေခြင်းဖြစ်စေ၊ထို့အခါမျိုးမှာထူကြအာယုံအလုံးလုံးတည်းဆူစေကမှချွင်ချက်အနေနဲ့တော့စိတ်အသည့်ဟာအလွန်မြင့်တက်နေခြင်းမှလ
ဒီလိုရရနဲ့စောက်ဆိုင်နေစိမှာခြေတန်တတော်တော့မြည်ပြီးအရေးမဲရောက်လာတဲ့ခါမှာတိုင်မင်ထားတဲ့အတိုင်းတနတ်တွင်နဲ့ဝိုင်းပစ်တာကြောင့်ပြန်ပြီးထွက်သွားလေတယ်။နောက်မှတိရတာအရေးမဲမှာအကောင့်အထက်မမြင်ရပါပဲ။အလင်းရောင်နဲ့တနတ်တံတော့ကြောက်ရွံ့ပုံရတယ်။ကျုပ်တို့ရံမှုနည်းရံသူကသူ့မမြင်ရပါပဲ။သူ့မှာအလေးချိန်နဲ့ဒုတဲ့ရှိနေတော့တေးကြတယ်။ဒါကြောင့်မြေပွားခြေတန်ကိုကြားနေရတာပေါ
ထောက်တော့သူတို့ရဲ့လုပ်ငန်းတွေအနောက်ရှက်ပြီမဲ့လူတွေလို့ထင်တာလို့အခုလို့လောက်တာဖြစ်မှာပေါ့ဒီလူတက်ကောင်ဟာဦးစက်ကတီပါနဲ့တနည်းတဖုံပတ်သက်တာတော့သိကြတယ်သူ့နောက်ကရက်ခဆွေလူဘလူရောမဖြစ်နိုင်ဘူးလားဒါလည်းဖြစ်နိုင်တာပဲကျွန်တော်တဘောကတော့နောက်မဆုတ်ချင်တော့ဦးစက်ကတီပါနဲ့ထပ်တွေ့ပြီးတော့စည်ရင်ရှင်းလိုက်ပူကောင်းမယ်ထင်တယ်ကျွန်တော်တခုပြောမယ်
Saya usaha di mana mesti ke ma? Tukar mikir dari ni, ini tu lain, boleh makan lain. Ayah ma, ini si ni nak luar le, boleh sampai dua ribu tu. Ni mahu ajar biar. Dah le kau ni, kita ini tu biar, jauh jauh biar. Tuah lulu jenis lor, tu aku ni tu kuku pinai mana. Tapi kita ini belum tu yang le. Macam tu apa? Kita ini tuah tu me. Belum tu mana saya? Tu sekarang mana? Saya jauh teh tuah lusi macam awu, jenuh balai ke melu. Ni mahu ajar dia biar le. Lain le lain ke boh, dia jang siol le, dia kau kulu ya boh. Tahu tak mesti jauh, masa mabir na, tenat le siu samiya. Naya ta, sekoma kusi ya utalare. Siuma laro ni mau lay tuara cha, si macan naya pipi me, mata tarobi. Tahu tak mesti jauh ni mau, dosa naya utai kama, doya po udah utalare. Jia nak kiu ya lapong ya bi, mau bani pun sili ye. Siya, huma po udia, pe tua malam tiu no, tenar bai. Turu naya udah kama, tahu tak mesti jauh, si bu pipi ya, po u gembi lay de. Po, mau bi tau bau. Ikuai taru taru taru. Pua terjana jaya mau tau piyo, pua biang piye. Pua biar lala le, biar tau mana. Pua biar lada le suro, tilu be ni ane tau ni suro. Adi terjana masih bau, aku ihu mewi dah tau mau tau ma. Pua hi mewi dah tau mau tau ma, hula. Pua tayuan ane tau ni mama lai. Karena aku suai ye ni lupa, tapi awa pi tara kuai. Kuda itu sih macam tu, tu menyam ada kain dan kain biar eh, tu tengahnya tu aku pilih kain tua dah deh. Belu kain apa leh pu? Pilih mana solo? Karena aku bapa mak kain macai, yoga biar tu kuih kuih lah biar ni sejajar lah biar. Aje kaca eh, karena aku bawa yoga pilih kuih ni aneh, tetapi bapa mak lu cemil aro. Karena aku masih esai panu ya, sekarang ya lu eh, mak tau macam jajar time pilih kyo. Tadah ngamni ruah, payu tua jama le. Jenar ruah hubat tua ma. Tahu tak mesti jauh, sekoma kusi apa ko, lenyu tu piali le. Eh tua jasi ya tua jawa, tama ngamni ruah pula sah sekat kulo bilai pame. Loka ma usau kansau, ada kunyen sausua, ini jong lai. Nyen itu dia tong cahaya le, jala. Ngamni ni aw payu ba ane, kencah ba si lu supebi. Poa, jangan mahu terdahulu terapi ya, tua tua liar eh. Tuka, naya uta sekoma kusi ya, tua lari. Cara esin naya uta kama, aje ni jio nyentani eh. Naya uta tenar dia pilih ya, aje lelaki mau pilih dana, dosa ka ludi ya tua lari, jekai bepili eh. Pakai sahle, kita ini tuh jenuh lara. Siayu pilih bima, tuh kuya me. Tapi le tua pilih bima. Shakaya cha gane bian le toare, atan jang sao sa ne kamaro, doza gane gitarri twa laare. Ako jama na du yao laage razo? Hote gitarri, sa gane ne li pyo sa shi lo. Dilo so li laale, jama kema tobyo pyo ra bo. Gitarri a turu niya gu ko toa li e. Guiya a kanta kao ko toa biyo, lenta shao lo maro, da cha asao ne matu ya ro, an o ni li de. Guiya yao de kama. Aku biasa sih esok, papi awak mana? Kau aku lara, mana panai tu biasa, sekarang biasa jenuh lara ba. Tapi mana biasa lara le? Mana tersen pihon biasa lara ba? Kau aku lalu ni tu dia tenar lama ni ya. Kau tu aswad eh, kau nangai tu jujur yang lama ni ya. Aku dia ada kamera, lalu pihon pihon malu ya pene. Anak saya mew mew ni jom ni ya. Tapi mana panai lara cakap, perlu mana ni lama. Aku lalu ni, anak saya pihak yang lain sura, perlu anak saya pihak yang lain sura, cukup ya wala. Tahu tak mesti jawa, mesti mau yau sakai ya. Aku cendera anak saya mew mew pihak yang bangun, cukup ya lai de. Nyabe cendera malu memnya be, cendera mencari luar tiap tiap tanya betul le. Siapa suwe lula, thama mummy apa kurang mela. Aku tiap ni pihak dia lalu, cuma mesti bapa me, bapa ni aku ni le tuh bapa me. Kena lisan orang lu pelbagai, apian apian cuaca dua lagi. Siapa? Di kedai risau mew tu mew cia lah. Ayah dah kena macam tu, no? Tapi mew cia terlalu be. Saya tu orang tu terlalu be. Kedai cuaca dua lagi kah mana? Ni mawa tu tu lagi kah pelbagai. Di ni amaro betul mah amat pelbagai ni mawa. Sasa ayah, terisi mah apa?
ไอ้ลูกเจ้าส่วนเนี่ยเสร็จไหมตู้รู้ข่าวว่าลูกเดียวยาวหลายจะขายแบบเฉลี่ยตะก้าวว่ายาวด่านเนี่ยจะขายยาตะก้าวซวยไปไหลเด้เสียจนเราท้องจ้องมีบินในตู้เลยพี่ตั้มยาเจ้าหมอกว่าไอ้ลูกเจ้าเนี่ยเสร็จไหมข่าวว่าอุสกัดที่บ้านยาวหลายตู้น้ำมากี่เตอรี่จู่ๆตู้ยาวหลายไอ้เตอรี่โอ้กูรู้จู่ซวยยาวันเนี่ยไปไม่รู้เปล่าขมย่าเจ้าซวยกระไรเจมินเนี่ยสุดอ่ะกูรู้ผิดอ่ะสั้นรู้ไม่ถึงหรอกเปล่าขมย่าไม่จ้าแกมาไม่ก้าวมือจู่ๆไปเสียอะไรไหมမေးဆိုရင်အထင်လွဲနေရပါဒီနေ့ထိကျုပ်ဘသူ့ဦးမှာဒုက္ခမပေးသေးပါဘူးကျုပ်လုံနေတာစကောမအသက်ပညာတိုးတက်တက်တိုးတက်အောင်လုပ်နေတာအထင်မလွဲပါနဲ့ခမရလေးနေရပါဇက်ကပြောတာတခြားလောက်တာပြတခြားပဲကျုပ်တို့အဖွဲ့သားတို့တယောက်ပြီးတယောက်တက်နေရခမရလွဲပြီးဘသူ့မှာမဖြစ်နိုင်ဘူးဆိုတာကျုပ်တို့သိတယ်ဒါကြောင့်ခမရနဲ့စိတ်ရင်းရှင်းမှုလာခဲ့တာဒေါက်တာလည်းပညာတတ်တယောက်ဖြစ်ပြီးတော့ဒီလောက်ဒေါသကြီးရသလားဒေါက်တာတခုပဲပြောမယ်ဒေါက်တာရဲ့လူတွေတက်တာကျုပ်လုံးဝမဟုတ်ဘူး။ဒါဖြစ်ကေတရီနဲ့ပါမင်းကျုပ်တို့ဘာလို့အခုလိုဖမ်းနိုင်ရလဲ။ကေတရီသူ့ကိုပြောရလား။သူတို့ယူအပြစ်မတင်ပါနဲ့ဒေါက်တာရဲ့။သူတို့ကကျုပ်ခန့်တမညာလုပ်ရတာပါ။သူ့အပြင်နောက်ထပ်လူတွေလည်းရှိပါသေးတယ်။တဖက်ကိုလှည့်ပြီးအချက်ပေးလိုက်တဲ့အခါမှာခုအတွင်ပိုင်းစီဟာကေတရီနဲ့ခွဲမင်းအောင်တို့ရဲ့ကိုပွားများစွာထွက်လာလေရတယ်။ဒီထဲမှာကျုပ်သမီးကေတရီအစ်စ်တယောက်တော့ပါတယ်။နောက်ကြတော့ဒေါက်တာရောက်ခွဲကြည့်ပြီးတော့လို့ပြောပြီးဦးဆက်ကဒီပါပြန်ထွက်သွားတဲ့အခါမှာသူ့ရဲ့နောက်ကကီတရီရဲ့ကိုပွားများစွာတို့လည်းထွက်ခွာသွားတော့တယ်ဒေါက်တာမင်းထေကျော်နဲ့နေမောင်တို့ကတော့အခန်းထဲမှာကြံရိတ်ခဲ့ကြတယ်သူတို့နှစ်ယောက်ရောက်နေတဲ့ကြောက်ကူမှာဘလို့မှလွတ်လန်းမမြင်အောင်ခန့်ခန့်လိုက်အခန်းတစ်ခန်းပဲဖြစ်လေတယ်ဦးဆက်ကဒီပါကနေမောင်တို့နှစ်ယောက်ကိုဖမ်းထားယူရချက်မှာတစ်ချက်ကသူ့ရဲ့လုပ်ငန်းတွေရောနှောက်ရက်မှာစိုးရအောင်ဖြစ်ပြီးကြံတစ်ချက်ကတော့သူတို့နှစ်ယောက်ကိုတတ်ပြီးသူရဲ့စကောမအသက်ပညာနဲ့အသက်ပြန်သွင်းပြီးလုပ်ငန်းတွေမှာခိုင်းမှုဖြစ်လေတယ်သူတို့နှစ်ယောက်ကိုတက်ဖြတ်ဖို့ကိစ္စမှာလဲသူကိုယ်တိုင်လုပ်မှာမဟုတ်ကိုပွားဝိညာဉ်လာတက်ဖြတ်လိမ့်မယ်အကျဉ်းကနေရောက်နေတဲ့နှစ်ယောက်အတွက်အစိုးရအကောင်းဆုံးဆိုရလောက်မယ်ကံကောင်းမှုတစ်ခုပါရှိနေတယ်တခြားတော့မဟုတ်ပါလိုက်တနက်နက်လက်မှာကိုနဲ့မကွာရှိနေရပဲတဖြည်းဖြည်းအပြင်ဘက်မှာအမှောင်ရိပ်တန်သွားပုံရတယ်အခန်းတစ်ခုလုံးမှောင်လာတယ်တခါတည်းဟမှာခုအတွဲမိုက်စီရတတုံတုံချောက်လာတဲ့ခြေတန်းယူကြတဲ့အခါမှာရှင်တထိတ်နဲ့စောင့်နေပြီမဲ့ရှောင်မလားညနေပိုင်းရောက်လာတဲ့အခါမှာသူတို့ရှိတဲ့အခန်းဘက်ကိုတရွေ့ရွေ့ရှောက်လာတဲ့ခြေတန်းကြားလိုက်ရတယ်။ခဏကြာတော့အဝင်းနဲ့ခြုံထားတဲ့သူတယောက်ရောက်လာတယ်။အခန်းရှိမှရှိတဲ့အဆောင်တစ်ယောက်ကသူ့ဥညွတ်ပြီးတော့အတိမတ်ပြုတ်လိုက်တယ်။သူကနောက်မှရောက်လာသူကလက်ထဲမှယူလာတဲ့လက်နှိပ်ထမီလိုအရာဝတ္ထုနဲ့အဆောင်တစ်ယောက်ရဲ့မျက်နှာကိုထိုးလိုက်တဲ့အခါမှာနေအောင်လုံးလေးကြပါလေရဲ့အဆောင်ညောင်ငိန်တက်သွားတော့မှအဝင်းနဲ့ခြုံလာသူကတော့ဖွင့်ပေးလေရဲ့လာလာအပြင်ကိုအမြန်ထွက်ကြနေအောင်သားအခန်းအပြင်ကိုထွက်ကြရတယ်မင်းဘသူလဲအဝင်းနဲ့ခြုံထားတဲ့သူကခြုံထားအဝတ်စာကိုဖိလိုက်တဲ့အခါမှာကေတရီမင်းကေတရီအစ်စ်ပါနော်ဒီကူထဲမှာစကရိယာရိုင်နဲ့အသက်ရှင်နေလူတွေကြီးပဲဒါကြောင့်ကေတရီတယောက်ပဲအကိုတို့ကယ်နိုင်တဲ့သူရှိတယ်အကိုတို့မိုးမလင်းကတက်ပြစ်လိမ့်မယ်ဒါကြောင့်အမြဲဆုံးထွက်ပြေးပါတော့မင်းရောတခါလိုက်ခဲ့လေကျွန်မလိုက်လို့မဖြစ်သေးဘူးအကိုတို့သာလွတ်အောင်ပြေးကြပါနော်ကျွန်မနောက်မှအကိုစီကိုရောက်အောင်လာခဲ့ပါမယ်အချိန်မရှိတော့အမြန်သွားပြေးတော့အကိုဒေါက်တာမင်းထိတ်စွန်းတဲ့နေမှာလဲအပြင်ထွက်ဖို့ပြင်နေစင်ပါအခန်းထဲကိုလူမဲနှစ်ယောက်ဝင်လာတာကြောင့်တနက်နေ့ပြစ်ခတ်လိုက်ရတယ်ထို့အတန်းကြောင့်အခုအတွင်းပိုက်ပံမှာလှုပ်လှုပ်ရှားရှားဖြစ်သွားတော့တယ်မင်းအောင်တော့စဉ်းစားနေချင်မရတော့တာကြထွက်ပြေးလာတော့တယ်။လန်ခုလက်ရောက်တဲ့အခါမှာအတအစီတစ်ခုကပေါ်လာတယ်။ရက်ခိုင်ရဒေါသတကြီးပြေးဝင်လာလေရ။မင်းရှောင်းတာတော့တာကြမျက်နှာတတဲကိုတနက်နဲ့ပြစ်လေတယ်။တနက်တန်ရကြရက်ခိုင်ကြီးပြစ်လဲသွားတယ်။သူတို့ရက်ခိုင်ကိုကြော်ပြီးတော့ပြေးတယ်။ခဏကြာတော့ရက်ခိုင်ကလဲနေရနဲ့ချက်ချင်းထလိုက်လာတယ်။အဲ့လိုနဲ့တနက်နဲ့ပြစ်လိုက်လဲသွားလဲခဏပြီးရင်ပြန်ထလိုက်လာတယ်သူတို့တို့ကလွတ်လန်းမရှိဖြစ်နေတော့တယ်။ရခိုင်ရဲ့ခွန်အားဗလာအလုံးအထည်နဲ့သူတို့နှစ်ယောက်အနေနဲ့တော့လက်ချီတက်တက်တိုက်ခိုက်ဖို့ဆိုတာဘလို့မှမရနိုင်။ကူထဲမှာလမ်းမသိရကြောင်းထွက်ပေါက်ကိုမရောက်နိုင်အောင်လဲနေတော့တယ်။နှစ်ယောက်သားနီးလာတဲ့ရခိုင်ကိုတနက်နဲ့ပြစ်လိုက်လဲကျသွားရင်ဆက်ပြေးလိုက်နဲ့မကြမီစက်ကရိယာထားတဲ့အခန်းနဲ့ရောက်သွားတော့တယ်။ထိုအခန်းနဲ့ရောက်သွားတဲ့အခါမှာတော့ပြေးပေါက်ပိတ်သွားတော့တယ်။အခန်းထဲမှာလည်းတခြားအလုံးလုံးနဲ့လူမဲတွေရှိလျာသူတို့နှစ်ယောက်အတွက်ဘလို့မှမလွတ်နိုင်တော့ပဲ
เนี่ยสโลนละเทียตันนัดดูยาเลยจีจะไม่ชีรอไปถูกใช่ไหมอาการเป็นแบบนั้นแต่แต่ใจละยาเลยอากูใช่ไหมสิเลี้ยงเอาทันเนี่ยพันลงก็จะอันยังยังคุยไรมันแล้วมันก็มาชาได้แต่เจ้าเก่าเก่าไหมเลี้ยงเอาทันเนี่ยพันลงรีสิเอาปีตัวไปอ่ะใช่คุยไรเด้มีลงอยู่คุยตัวเลยค่ะมามีดาวจีเป็นแต่ไรขนาดใช่ไหม มีดาวดูยาจะคุณจะคุ้มสัตว์ตัวเบียนะปูเชนเป็นเนี่ยมีดาวจิตเผยพิจารณาเลยทุกปูเชนจะชอบพันลงเลยแหละถ้าคุยคนอาจจะมีดาวดูยาปูเบียจีลาเดลูปูเชนยาเลยปูเบียมยาเปล่าเลยทุกใจเอชการ์โรสการ์ยาเดสเนดายลูทาริมาปูเชนอุลนซาเจ้าอยู่ใจพอเลยสุดแล้วตัวกูเรียนมาตัดทายสการ์ยาริมาปูเชนนัดที่มีคำมาชอบยาละเดนุยาจะพิจารณาเลยต้องมาทายเนี่ยอยากได้คำมา สมัติต่อไปเช่นนั้นว่าไปนี่เอาเล่นนั่นไปปล่อยไปชอบไปแต่ไม่ไล่ทุกคนเป็นสกาวว่าอ๋อไปมีผู้ชายในวัยนี้อย่างเป็นสุดตัวจ้ารอเลยคนอัปลาจีเยี่ยขายยาโรแต่ชาตุยเธอขณะยิ่งชีบีมีดาวชูจบเพียบอยู่นี่มันน่าดาวทำไม่ที่จะรู้สิเอาลาบุเป็นท่านจูซานี่เลยเช่นใครมาเส้นยันเสียอยู่ตามมือมีผู้ชายตัวมีเอาจบเพียบแล้วนั่นมีอ่ะ อันนั้นเอาอย่างไรเลยตัวต่อแล้วแต่กันลูกเล่าอย่างมาปีหลายชิลันเลยชุดเดียชัดเจนว่าเลยอยากให้ยันลงนี่ตัวไว้เสียอันนี้เอาหนึ่งทั่วลาบีแต่ที่ดีมีแต่หนึ่งทั่วปอลาโรเลยตัวนี้เอาลงสอกันกลางตัวเลยเกลือชูชิดแล้วนั่นน่ะแต่สตูลานัยมันเลวร้อยเลยอยากให้วัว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 วั
ကျခရဝူဝဝအော်ရင်တကားပေါ့စုပြေးသွားပြီတကားကိုပြန်ဖွင့်မှုကျူးစားတယ်သူ့တော်မရတော့ပဲတကားမှာကြကြဝါတာကြောင့်အပြန်တရားရောက်ကလှည့်ဖွင့်မှရနိုင်တော့မယ်အခုအခန်းထဲမှာတမခါတကားဝင်ကျင်တဲ့အပြင်ဘက်ကိုရအောင်မိတောက်တွေကကူးဆက်နေရချာဘသူမှအနာမကန်နိုင်တော့ဘူးခဏကြာရဲ့အခါမှာအခန်းထဲကလူမဲတွေအားလုံးလဲကျသွားပြီမရှိမနှောက်မှ ရက်ခိုင်လေလေကြွားလေရော်တယ်။သူ့လေကြွားတာနဲ့ရှင်ဘက်မှာပေါ်နေတဲ့အနီရောင်ပြုတ်သွားပြီးတတိတိနီတန်မှာလဲရှက်သွားလေရက်ခိုင်ရောစက်သိမ်းသွားပြီးနီမောင်နဲ့တောက်ထားမင်းထင်ကြလို့မှာမိတောက်တွေကြာဖြစ်ကြပြီးတကားပေါက်ရောက်ပြေးကြတယ်။ဖွင့်နိုင်မှုကျူးစားပေမဲ့ဘလို့မှမထူးကြ။ကေတရီကေတရီဒီမှာလာခဲ့ပါဦး။ တကြိမ်နှစ်ကြိမ်အော်ခေါ်တဲ့အခါမှာခုအတွင်းတနေရသူတို့ရှိရာအခန်းဘက်ကိုပြေးလာတဲ့ကေတရီရဲ့ပုံရိပ်ကိုမြင်ရတော့ဝမ်းသာသွားကြတယ်။အခန်းဘဝနဲ့မနီမိုးရောက်တာနဲ့ရုပ်တရက်ခြေလန်းကိုရက်တံသွားလေ။ကေတရီရဲ့ရင်ပတ်နေရအနီရောင်အလင်းတစ်ချို့ပေါ်လာပြီးတော့အချက်ပေးတန်ပေါ်လာတယ်။ခွန့်လွတ်ပါကိုကျမလာလို့မရတော့ဘူး။ကေတရီမင်းကစက်ရုပ်လူသားတရားဟုတ်လား။ဟုတ်ပါရဲ့ကို ကျမအဖအဦးဆက်ကတိပါအထူးပြုလုပ်ထားတဲ့စကရိယာတထားလူတယောက်ပါအကိုလို့အောင်မကဲနိုင်တာကျမခွင့်လို့ပါမကြမီမီကိုလုံးတွေချာမှာပြောက်ွယ်သွားတော့တယ်ဒေါက်တာမင်းထင်းစောင်းနဲ့နေမောင်တို့မှာမိတောက်ကြီးတွေချာမှာမကြခင်တရားမအနေထားမှာရောက်နေချိန်မှာခုအပြင်ဘက်ကစူညံတဲ့အတန်တွေမတဲမကွဲကြလိုက်ရပဲအတန်ကြတဲ့အခါမှာလူတယောက်ပြေးလာတယ်အကိုရေအကိုနီမော ရှုံးမလာရဲ့အတန်းနဲ့စခန်းကိုဥထမုံရှင်ကိုဖွင့်ထားပြီးလိုက်လာပြီးမာလာရဲ့ကိုရဒီထဲမှာအပြန်တကောက်မြန်ဖွင့်ပေးပါနီမောင်ဝမ်းသာအရာအော်လိုက်လေရာရှုံးမလာတကားပေါက်နာကိုယောက်လာတယ်တန်တကားချက်ကိုလှည့်ဖွင့်မှုအလောတကြီးကလိုက်တယ်သူမရဲ့နူးနယ်လက်ကလေးမှာမိအပူချိန်ကြမိလောင်ခံလာရတယ်သို့တော်ရုံးမလာမိလောင်နဲ့တရားခေးမဆက်ပဲနဲ့ဝေထားရဲ့ဖြင့်အင်ချူချွတ်လိုက်ပြီး သူအဝေးစားနဲ့လက်ကိုပတ်ပြီးတကားချက်ကိုလှည့်ဖွင့်လေရမကြမီတကားပွင့်သွားတာကြောင့်နှစ်ယောက်သားအပြင်ကိုထွက်နိုင်လေရော်တယ်သူဒီထက်နဲ့အမြန်ဆုံးထွက်မှဖြစ်မယ်စကရိယာရီမိလောင်ပတ်ွယ်ပြီးမကြခင်မှာကူကြီးပြူကြနိုင်တယ်မင်းမာလောက်ခေါ်ပြီးတော့ခုအပြင်အရင်ထွက်နေတော်နေမှာငါကေတရီကိုလိုက်ရှာအောင်မယ်နီမောင်နဲ့ရုံမလာတော့ကူအပြင်ကိုပြေးထွက်သွားလေရတောက်တာမင်းထင်ကြတခန်းဝင်တခန်းထွက် ကေတရီကိုလိုက်ရှာပေးမယ်မတွေ့ရပဲ
ပြူကြလာပြီထောက်တော်မင်းထင်ကြကုနီယာအနှက်လိုက်ရှာပေမဲ့တနည်းရောက်တဲ့အခါမှာတော့စကားပြောတဲ့အချို့ကြလာရလို့အကွယ်နေရာမှာရက်ပြီလမ်းကြီးလိုက်တဲ့အခါမှာဦးစကားဒီပါနဲ့ကေတရီကိုလမ်းမြင်ရတယ်ကေတရီကဦးစကားဒီပါချောက်ကိုဖတ်ပြီးတောင်းမနေလေရဲ့ကျမကိုခွင့်လွှတ်ပါအဖာရဲ့ကျမအသက်ဆက်ရှင်ဝင်အောင်လုပ်ပြီးပါတောင်းမမာရဲ့အမိုက်မနင့်ကိုရှင်တကွင်းရအောင်ငါမလုပ်ပေးနိုင်တော့ ကူလို့ပွားရအောင်ငါပညာနဲ့ပြုစုစောင့်ရှောက်ခဲ့တာငါ့ရဲ့အမှားပဲနင်းကြောင့်ငါအနှစ်နဲ့အလားလားကြိုးစားခဲ့တဲ့စီမံကိန်းတွေပြည့်စည်ရတော့မယ်တည့်ရလားနင်းကိုလူအဖြစ်ဖန်ဆီးစင်ရလူတယောက်လို့ချစ်တဲ့ခင်တဲ့တန်ရုံးစင်ရှိတဲ့ခံစားတဲ့အောင်လုပ်ပေးမိရပါငါအမှားပဲအဲ့ဒီခံစားချက်ကြောင့်နင်းလူတယောက်ကိုတန်ရုံးစင်တွဲခဲ့မိတယ်ချစ်ခဲ့မိရမဟုတ်လားဟုတ်ပါတယ်အဖရဲ့ဒီတော့
ုတ်ကိတရီဘလို့မှမဖြစ်နိုင်တော့အခုစကန်တစ်ခုလောက်မှလည်းအကုန်ပြည့်စီပြီးမီဟောင်းဟောင်းတောင်းနေပြီငါရဲ့ရည်ရွယ်ချက်တွေအားလုံးပြည့်စီသွားပြီရဲ့နောက်မှာဆက်ပြီးတော့အသက်ရှင်ပြီးမနေချင်တော့နင်းတန်းနဲ့နင်းကန်ရှိစီတော့ငါသွားတော့မယ်လို့ပြောပြီးကိတရီကိုတွန်းဖဲ့ပြီးတော့ကြောက်ကူအခန်းတစ်ခုထဲဝင်သွားပြီးတကားချက်ကျူအပီးပိတ်လိုက်တော့တယ်ဦးစကားဒီပါဝင်သွားတဲ့အခန်းမှာတခြားမဟုတ်ခုနှစ်ရံတွေမှာသူတို့မျိုးရိုးစင်ဆက်အမွေဖြစ်တဲ့စကောမအတက်ပညာတွေကိုဖလိုးဝဲရေးမှတ်ထားတဲ့အခမ်းအမဲဖြစ်လေ။ခဏကြာတော့ထောက်တာမင်းထင်ကျော်ကနေရထွက်သွားပြီးကေတရီရဲ့ပခုံးလေးကိုစုပ်ကန်လိုက်တယ်။ကေတရီကိုတို့အပြင်ထွက်ရအောင်နော်။မကြခင်ဂူကြီးပြူကြတော့မယ်။ကျမလိုက်လို့မရတော့ပါဘူးအကိုရဲ့။ကျမတေးလူဖြစ်သွားပါပြီ။ကျမကိုထားခဲ့ပြီးတော့လွတ်အောင်ထွက်ပါတော့။မင်းကိုမထားခဲ့ဘူး။ဒီထက်ရအောင်ကဲသွားမယ်။ကို့အပေါ်မှာမင်းရဲ့ကျေးဇူးတရားအများကြီးရှိခဲ့တယ်ကေတရီ။ကျမအခုကူညီပေးခဲ့တာတာမန်တန်ရုံးစင်နဲ့ကူညီပေးခဲ့ရမဟုတ်တာတော့အခုသိပါရဲ့နော်။ကျမအခုတိတ်ပြီးချစ်ခဲ့တယ်။ဒါမဲ့ဘယ်တော့မှပိုင်ဆိုင်ခွင့်ရတော့မှာမဟုတ်ပါဘူး။ကိုနားလဲပါရဲ့ကေတရီ။ကိုလည်းမျိုးတွေးစားခဲ့ရတန်ရုံးစင်ဖြစ်ခဲ့မိပါရဲ့။မင်းပဲဘွားပဲဖြစ်ဖြစ်အခုမင်းကိုချစ်နိုင်ပါရဲ့။ချစ်နေပါမယ်။ကိုစီကဒီစကားကြတာသိပြောဝမ်းသာပါတယ်။ကျမရဲ့ဘဝမှာအချစ်ကိုခံစားခွင့်မရှိပေမဲ့အခုလို့ကိုစီကချစ်တယ်ဆိုစကားလေးကြားလိုက်ရတော့ရှင်နဲ့အတဲ့နှလုံးတွေပြောင်းပြန်လန်ကုန်လားကြည်နူးမှုဖြစ်ရပါတယ်။ပြောင်းနေရင်မှကီတရီရင်ဘက်ကတတိတိမြင်းနဲ့အတန်လေးမှာတဖြည်းဖြည်းတိုးသွားသလိုကီတရီရဲ့လှူရှားမှုတွေလည်းတစတစငြိမ်ကြပါတယ်။နှောင်ဆုံးအတန်ပြောက်သွားတာနဲ့ကီတရီမျက်လုံးလေးတွေလည်းမှိတ်ကျသွားလေတော့တယ်။ကေတရီကေတရီမင်းမသိရအောင်ကိုမင်းကိုချစ်တယ်တိတ်ချစ်တယ်မင်းကိုရအောင်ကုမယ်လို့အော်ဟစ်ပြောဆိုပြီးပြော့ခွေနေရဲ့ကေတရီရဲ့ခန္ဓာကိုယ်လေးပွေ့ချပြီးမိတောက်တွေကြာဖြတ်ကျော်ပြီးခုအပြင်ကိုပြေးထွက်ခဲ့လေရောတယ်မကြမီတဝုံးပောက်ကွယ်တမ်းပြီးပေါ်ထွက်လာပြီးစကောမကိုကြီးတစ်ခုလောပြူကြနေအောင်လှမ်းမြင်ရတယ်မိမိရဲ့အတတ်ပညာကိုမကန်အကျိုးရှိစွာအသုံးမချခဲ့တဲ့စကောမပညာရှင်ဦးစကားဒီပါရဲ့သတ္တယမလာခဲ့ပြီ။သူရဲ့ကံကြမ္မာအခြေအနေမြည်တို့မြည်ပုံရှိမှာတော့အပြန်လှမ်းကြည့်နေကြတဲ့ဒေါက်တာမင်းထင်ကျော်တို့ဖွဲ့သားရဲ့အနေနဲ့အမှန်မသိနိုင်တော့ပြီ။မကြမီစကောမကိုရီဘကတဝုံးဝပောက်ကွယ်တဲ့ရေပေါ်ထွက်လာပြီးမိတောက်ကြီးတွေတက်လာလေရောတယ်။နေရတော့ကေတရီရဲ့ဘဝတစ်ခုမှာခဏလေးဆုံတွေ့ခွင့်ရပြီမဲ့ကိုမင်းကိုတကယ်ချစ်ခဲ့ပါတယ်။ကိုဘဝတသက်တာမှာဘယ်တော့မှမိနိုင်တော့မှာမဟုတ်တော့ပါဘူးတကယ်လို့နောက်ဘဝတွေမှာမင်းနဲ့ဆုံတွေ့ဖို့ရခဲ့ရင်ဆုံတွေ့ချင်ပါသေးတယ်နောက်ဘဝဆက်တိုင်းမှာခုလို့ဖြစ်စုံမျိုးရင်းနဲ့မတွေ့ပါစေနဲ့လို့ကိုစုတောင်းပေးပါမယ်အချစ်ကိုချစ်တတ်တဲ့သူဖြစ်ပြီးအချင်းကတဲ့ဘဝမျိုးဖိတော့အခါမှမရောက်ပါစေနဲ့ကွယ်ဒေါက်တာမင်းထင်ကျော်နှုတ်ကတူတူလေးရေရွနေမိရဲ့တောင်ကုန်းတစ်ခုပေါ်မှာကေတရီရဲ့ထောင်ရလဲလျောင်းနေတဲ့နေရာဖြစ်တဲ့ကုန်းမြင့်မှုမလေးရှိရယ်ဒေါက်တာမင်းထင်ကျော်ကအနီးတစ်ဝိုက်မှာရှိတဲ့တောဘက်တွေနဲ့သစ်ခွပန်းခတ်တွေကိုညီပုံပေါ်မှာဖြန့်ချပေးထားလေတယ်ကေတရီနဲ့တွေ့ခဲ့ရတဲ့အချိန်ဟာမကြာလပဲဒါမဲ့ကေတရီအပေါ်မှာသူနှစ်နှစ်ကကချစ်ခဲ့မိရယ်အခုတော့ကေတရီကသူ့ထားရခဲ့ပြီးခြေကွဲနှလုံးသားနဲ့နှုတ်ဆက်ခဲ့ရလွဲပြီးတော့တခြားဘာမှမတက်နိုင်တော့ပြီကိုသွားရမယ်ကေတရီမင်းဘောကလည်းထာဝရငြင်းချမ်းပါစေလို့နှုတ်ဆက်ပြီးအဖော်ရီစောင့်နေတောင်ကုန်းအောက်ကိုတဖြည်းဖြည်းဆင်းလာခဲ့တယ်ကေတရီရဲ့မြေပုံလေးနားမှာတော့
ူကူစာမျက်ရည်ဆက်တွေပဲကျန်ရစ်ခဲ့ပြီးတော့တယ်။တခါတည်းမှာတော့အချင်းဆိုတာပျော်ရွှင်မှုအဖို့ခေါ်လာတတ်ပေမဲ့မျက်ရည်တွေကိုလည်းဖန်ဆင်းပိတ်တတ်တယ်။နောက်လာအနေငယ်ကြတဲ့အခါမှာဒေါက်တာမင်းထွန်းကျော်တို့ဖွဲ့သားတွေမှာအနောက်အရှက်ကင်စွာနဲ့သုတေသနလုပ်ငန်းတွေဆက်လုပ်ကမြင်နာမြန်မာနိုင်ငံကိုပြန်ကြတဲ့အခါမှာနီမောက်မှာအဖို့တယောက်ပါလာလေရောတယ်။ရုံးမလားဆိုရင်မိမချော်လေးဖြစ်ကြအောင်တော့အကျဲချဲ့ပြီးပြောပြစရာမလိုတော့ဘူး။ဒီနေ့မှတင်ဆက်ပြသွားတဲ့ဝင်ကန်တာဒေဝီဆွေဆက်လန်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။